Alo, dạo này là đệ cháu người chồng này alo, mình là bà đi xe đi nghe suy nghĩ mẹ chồng nhà đó thì tôi đi qua tình nghe lại mà bà đệ emotional development of adolescent đó, adolescent này sẽ cho tới đi mà chỉ để emotional development để chồng ngủ suy nghĩ tìm việc mà chỉ bài rồi đi mà ở bên tôi mai bỏ nó làm cái cả emotion in general, the magnetic categories of emotion. The matter of emotional development of adolescent, so you can't get to know it, so you be the one, eh? Rapid emotions are like, we have a, no? How do you do? We have a people, and we like being so you go, Luma, Ludama, emotions are part of no? Tabi me, Lu, tu po ba ya khwa mu mu shi le so health and environment no jama yi ye pa win chin ya tu po wa heredity factors be da bi me a yi jama yi ne du ye jama yi chi ni po no jama yi chi ni ne pa win chin chi ni ya tu khwa mu mu shi ye de bi emotion ha a phit pyet di advance sorry lu ri ne a chi ni ri ko tu wa အခြေအနေတွေပေါ်မှာသူကတုံ့ပြန်တယ်နော်သူဟိုတုံ့ပြန်တယ်တုံ့ပြန်မှုတွေဖြစ်တယ်။နောက်လူတွေကနေလူရမှာနော် daily life မှာ emotion မျိုးစုံနဲ့ကြုံတွေ့နေရတာဖြစ်တယ်နော်အဲ့လိုကြုံတွေ့ရတာလည်းဘာလဲဆိုတော့သူ့ရဲ့ personal existence ကိုယ့်ရဲ့ဖြစ်တည်မှုအတွက်နော် personal existence တွေနေလူရမှာ emotion မျိုးစုံနဲ့ကြုံတွေ့နေရပါတယ်။ဒါနောက်ပြီး emotion ကိုအဆုနှစုခွဲနိုင်ပါလေနော်တချို့က positive ပေါ့နော်တချို့က negative ဆိုပြောနော်အဆုနှစုခွဲနိုင်ပါလေအဲ့တော့ positive မှာဘာကြီးပါလဲဆို interest excitement joy နော် happy feeling or happiness နော်အဲ့ဒါတွေ positive emotion တွေဖြစ်ပြီးတော့ negative emotion တွေကကြတော့ distress fear anger နဲ့ shyness နော်ဒါရဲ့ negative emotion တွေပါဆိုပြီးတော့နော်အီမိုရှင်အီမိုရှင်ဟိုဒီလိုမျိုးလက်ခံအီမိုရှင်သဘောသဘောပေါ့နော်ဒီလိုမျိုးလက်ခံထားကြတယ်ကြည့်အဲ့လိုဆိုရင်အီမိုရှင်ဆိုတာဘာလဲနော်ကြည့်ဒါတော့ဟိုအီမို positive emotion နဲ့ negative emotion ပေါ့နော်ဒါဟိုခွဲကြပြထားတာပါလက်ဝဲဘက်ကတော့ negative emotionလေရာဘက်ကတော့ positive emotion ဒီအပေါ်ကတော့ high intensity ဒီအောက်ကတော့ low intensity ဒါတော့ပြင်းအားများတယ်ပေါ့နော်အောက်ကပြင်းရတဲ့ emotion တွေဒါပုံလေးနဲ့သိဖို့ပြတာပါအဲ့တော့ဒီလို emotion ဆိုတာဘာလဲ emotion implies a state of being stirred up or aroused in one way or another emotion ဆိုလို့ emotion ကဘာလို့ဆိုလို့လဲဆိုတော့ဟောတယ်နော်တနည်းပုံတနည်း one way or another တနည်းပုံတနည်းနည်းနဲ့เนาะအခြေအနေတစ်ခုကို stand up ပွေနှောက်လိုက်တာ arouse ကလည်းနှိုးဆွလိုက်တာနှိုးဆွလိုက်တဲ့ဆိုရင်အဲ့ဒါကို emotion လို့ခေါ်ပါတယ်เนาะအဲ့တော့ဥပမာကံရီမျက်နှာပြင်လေးတည်ငြိမ်နေတယ်အဲ့ဒါကိုခေလုံးလေးကြာသွားရင်ကံရီမျက်နှာပြင်လေးကိုဟာလှုပ်ခတ်သွားမယ်เนาะအဲ့ဒါကို emotion เนาะအဲ့လိုလှုပ်ခတ်သွားတဲ့အခြေအနေတွေကို emotion တော့เนาะအဲ့တော့ emotion ဆိုတာဘာလဲဆိုရင်အဲ့တော့တနည်းမုံတနည်းနည်းနဲ့เนาะအခြေအနေတစ်ခုကိုမှွေနှောက်လိုက်မယ် arouse လုပ်လိုက်မယ်ဆိုရင်เนาะအဲ့လိုလုပ်လိုက်တဲ့ဖြစ်စဉ်ကို emotion လို့ခေါ်ပါတယ်เนาะဒါက emotion ရဲ့အဓိပ္ပာယ်เนาะဒါကတော့ emotion နဲ့ပတ်သက်တဲ့เนาะဟို emotion မျိုးစုံကိုဒီမှာရုပ်ပြပုံလေးတွေနဲ့ဟုတ်ပြီနော် match cheerful body joyful scared surprise peaceful lonely တို့ဒါတွေက emotion တွေနော်အဲ့တော့တို့အလွယ်ကူဆုံးမှတ်မယ်ဆိုရင်တို့ဒီကျွန်တော်တို့ရဲ့စိတ်မှာခံစားမှုစိတ်မှာဖြစ်ပေါ်တဲ့ခံစားမှုအားလုံးကိုဘာလို့ခေါ်လဲဆိုတော့ emotion လို့ခေါ်တယ်နော် emotion လို့ခေါ်မယ်အဲ့တော့တချို့ကဘာရှိလဲကောင်းတဲ့ emotion တွေရှိရဲ့အဲတချို့ကကြတော့မကောင်းတဲ့ emotion တွေနော်လူမအဲ့တော့ဟိုကောင်းတာများများတွေ့ရတဲ့လူရှိမယ်မကောင်းတာများများတွေ့ရတဲ့လူရှိမယ် anyway ဘယ်ပဲဖြစ်ဖြစ်ကိုယ်စိတ်မှာဟလာ
ကိုစိတ်ကိုလှုပ်ရှားသွားတဲ့ဟာအရာမဲ့တမယောဘာလို့ခေါ်လဲဆိုတော့ emotion ကိုပဲ။ another ကemotion မှာ three major component เนาะအဓိကအစိတ်ပိုင်း၃မျိုးပါဝင်ပါတယ်ဟဲ့။ number 1က physiological change เนาะ physiological ကိုယ့်ရဲ့ within our body ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့မှာရှိတဲ့ physiological ဇီဝကံမဆိုင်ရာပြောင်းလဲမှုတွေကြောင့်เนาะလဲ emotion ဖြစ်နိုင်ဟို emotion ဖြစ်နိုင်တယ်။ now subjective cognitive state subjective ဆိုတာကိုယ်နဲ့ပဲဆိုင်တယ်သူများနဲ့မဆိုင်เนาะကိုယ်နဲ့ပဲဆိုင်တယ် cognitive state မှတ်ထားတဲ့ကိုယ့်ရဲ့တိမှုဆိုင်ရာထဲမှာမှတ်ထားတဲ့အခြေအနေတွေကြောင့်လေ emotion ဖြစ်နိုင်တယ် and now နံပါတ်3ကကျတော့ expressive behaviors တော့အပြင်ကိုပေါ်ထုတ်ပြတဲ့နော်ပုံစံမျိုးနဲ့လေ emotion ဖြစ်နိုင်တယ်ကဲဥပမာ physiological change within our bodies အဲဒီချိန်ရဲ့ခန္ဓာကိုယ်ရဲ့မှာဇီဝကံမဆိုင်ရာနော်လှုပ်ရှားမှုတွေကြောင့်ဖြစ်တဲ့ emotion ကဘယ်လိုလဲဆိုတော့shift in heart rate အဲ့တော့ emotion ဖြစ်ပြီးဆိုရင်ဘာဖြစ်လဲ heart rate တော့နှလုံးခုန်ကြီးမြဲလာ blood pressure pressure သွေးတိုးလာစသဖြင့်အဲ့ဒါတွေက emotion ကြောင့် emotion ဖြစ်လို့ကိုယ့်ရဲ့ physiological changes တွေဖြစ်တာဟုတ်ပြီနော် emotion ဖြစ်သွားလို့ဒေါသရမ်းဖြစ်ရင်ဟာသွေးတွေစောင့်တက်ပြီးတော့တည်ရတာလို့နော်နောက်တစ်ခါheart rate เนาะနှလုံးခုန်လုံးကြီးအေးမြန်လာတာတို့အဲနောက်ဘာကြီးရှိနိုင်သေးလဲဘာကြီးရှိနိုင်သေးလဲစောချွေးတွေပြန်လာတာเนาะချွေးတွေလေเนาะချွေးတွေပြန်လာတာနောက်တစ်ခါလက်ပွားချစ်ပွားတွေအေးဆက်လာတာเนาะအဲ့ဒါတွေဒီ emotion ဖြစ်လို့ပေါ်ပြတဲ့ physiological changes เนาะ now subjective cognitive state เนาะအဲ့ subjective လို့ပြောတဲ့အကျွဲအဲ့တော့ပုဂ္ဂလဒိဋ္ဌံပဲလူဆိုလိုတာလူတိုင်းနဲ့မဆိုင်ဘူးကွယ်နော်လူတိုင်းနဲ့မဆိုင်ဥပမာပေါ့နော်အခုကျွန်တော်ဟလာမြန်မာသူတစ်ပြည့်မြန်မာပြည်အချက်ပိုင်းပေါ့နော်မြန်မာပြည်အချက်ပိုင်းမှာကြုံတွေ့နေရတဲ့ကိုယ့်ရဲ့နေရာကိုယ့်ရဲ့ဝန်းကျင်မှာကြုံတွေ့နေရတဲ့ experience တွေက experience တွေကဥပမာကိုယ့်အစီမှာအဲ့ဒါယူကောမဖြစ်သွားပြီလဲဆိုတော့ဟိုလူတွေသေးတယ်တိရစ္ဆာန်တွေသေးတယ်အိမ်တွေမီးလောင်နေเนาะဟာရေရဆက်ဆက်မီးရှို့တက်ဖြတ်ခံရတယ်အဲ့ဒါဒီကဟိုအဲ့ဒီအရက်မှာရှိတဲ့လူတွေပဲတွေ့ရလေအဲ့တော့အဲ့ဒါဒီကဟိုကိုယ့်ရဲ့ဟိုဆက်ဖို့ memory ရဲ့မှာ cognitive သိမှုတွေမှာဘာဖြစ်သွားလဲဆိုတော့ဆွဲမြတ်သွားဆွဲမြတ်ဟုတ်ဆွဲမြဲသွားတယ်ဆွဲမြဲသွားတယ်ဆိုလို့ရှိရင်လေအဲ့ဒီ personal experience တွေကိုဘာလို့သတ်မှတ်လဲဆိုတော့ emotion အဖြစ်သတ်မှတ်ပါတယ်အဲ့တော့တချို့များဆိုရင်လင်းလန်းလာပြီဆိုတာနဲ့နော်ဂရုဝင်နေဖြစ်ကြောက်လန့်ပြီးတော့နော်အဲ့ဒါလေ emotion ဘာလို့လဲသူ့မှာအဲ့ဒီ personal experience ဟာလေကြောင်းကနေလေကြောင်းရန်လာပြီးတော့ဘုံကျက်တက်ခိုက်ခြင်းကိုခံခဲ့ရတယ်ဟာမိဘမောင်မွားဆွေမျိုးသားချင်းတွေအဲ့ဒါဆုံးရှုံးခဲ့ရတယ်အကြီးဖြစ်ဖြစ်ကြီးကသူ့ရဲ့ပုံနောက်ထဲမှာเนาะ cognitive state ထဲမှာအဲ့ဒါရဆွဲမြင်းနေเนาะဆွဲမြင်းနေဆိုရင်ဒါလင်းတဲ့ကြားရတာနဲ့ဟလာဟိုအဲ့ဒီ emotion ကိုသူခံစားရမယ်เนาะအဲ့ဒါဟို subjective cognitive state လို့ခေါ်တယ်အဲ့တော့ number 3ကကြတော့ expressive behavior အပြုံမှုနဲ့ပေါ်ပြလေးရှိရယ်ဘာရန်စိတ်ဆူလို့နော်အရင်ဒေါသဖြစ်လို့ဟလာတိုင်ဟိုလက်တင်းနဲ့ထိုးလိုက်တာနော်အဲ့ဒါမျိုးဆို expressive behavior အရင်ဒေါသကြီးကြီးလွန်းလို့နော်ဒေါသကြီးစိတ်ကြီးတိုးလွန်းလို့ဟလာမျက်ရည်တွေမျက်ရည်တွေကျလာတာနော်မျက်နှာကြီးနီးမြန်းလာတာနော်အသားကြီးတဆတ်ဆတ်တုန်းလာတာနော်အဲ့ဒါကြီးကဘာလဲဆိုတော့ expressive behavior နဲ့ပေါ့ emotion ကိုနော် expressive behavior အနေနဲ့ပေါ်ပြနော်အဲ့ဒါကြောင့်မလို့ outward sign of this internal reaction ကိုယ့်ရဲ့ခံတဲ့ခံစားစိတ်ထဲမှာဖြစ်နေတဲ့ခံစားမှုတွေကို outward sign အပြင်ကိုစကားလိုမျိုး think ကြတဲ့အဖြစ်ပေါ်ထုတ်ပြလိုက်တဲ့ဥစ္စာကို expressive behavior နော်အဲ့ဒါကြောင့်မလို့ emotion ကဒီ three major component မှာပါဝင်နေပါတယ်တချို့တွေက
no, we emotion go physiological changes to neck. Potong leh sih ye, itu cuma cognitive, subjective cognitive state ni ni, na emotion ni go, o potong leh sih ye, na itu cuma jar, tiga, apa umum ni pon, na expresses behavior, minda cina ni apa umum ni ni, na dah dah cilu, na, o lule, sebab lo niu, dia awak kujai lagi jaru, na, na tu kah mujui, ya, apa lulu, na, o lekuk lewat TV o. Walaupun je dia, no area paling sulo, internal reaction ni u, no outward sign ni ni popularly si dia expressive behavior supaya, tapi amu emotion u, lu komponen tunggu ni kau tak bade, kena emotion mai tapi yo, tu major type ni minor type supaya tak kau ni, no, jika emotion ni ada lo, love to anger, fears, no. I don't know. Minor type major pain palace so join to jealous to discard hate grip to the affection but no time you the babare a major type the minor type so be me tap be all quay ba the ne dali ya ro tu osa po no emotion ni go da osa o on line one ni be all ah We can feel this emotion emotionally and physically. The emotion ni kahade, no time mana cerita lu you tell like that, ba. Aku tu hobi atau ada emotion ni gua, no. Tu di emotion ni pih mesui, di emotion ni ukan sah mesui tu. Physically le, no, show oh zapa, show banyak yang cuci ni ni le hobi alisi ye. Anger soye, apa dia bilai? เอ็มเนี่ยน่ะเนี่ยต้องเนี่ยน่ะเราดีบีบ่เนาะอังกาบีเอตัวอ่ะโอ้แล้วที่เชื่อบีปาร์จินปาร์ลามีเป็นเสร็จแล้วนุ่มเนี่ยต้องการเนาะกูเล่นเนี่ยต้องการฟีเออร์ส่วนเนี่ยเจ้าเล่นเนาะเจ้าลงมือเนาะกิลจ้ะกิลกล่าวเลยส่วนอภิเษกนะอภิเษกพิโรห์นะเนาะถ้าส่วนนะสตรีคส์เนาะสตรีคส์ส่วนเรื่องนี้สตรีคส์ยังไงสุดท้ายเลยเจ้าลงมาเนาะไอ้ยังใช้พิซซ่าบ่โอ้พิยาเจ้าด่าเดมิวสตรีคส์อ่ะสตรีคส์ก็จะเนาะอ่
motivate လုပ်ပေးပါတယ်ဆိုတော့ဒီ Robert Plutchik ဆိုတဲ့ပုဂ္ဂိုလ်ကအစိုးတင်သွင်းခဲ့ပါတယ်အဲ့တော့သူရဲ့ emotion category ရော emotion မှာတော့ဘယ်နှမျိုးပါလဲဆိုတော့ basic 8လို့ပြောတယ်10မျိုးပါတယ်နော် fear surprise sadness disgust anger anticipation joy acceptance ဆိုပြီးတော့နော်10မျိုးပါတယ်နော်10မျိုးပါအဲ့10မျိုးမှလည်း each of these emotion အဲ့ emotion တွေအား help us ငါတို့ကိုကူညီပေးတယ် adjust to demands of our environment အကူပဝင်ခြင်းရဲ့ demands တွေနဲ့ adjust ညှိယူဖို့အတွက်ကိုကူညီပေးတယ်ဒါပေမဲ့အဲ့လိုညှိယူတဲ့အခါမှာ in different way တောင်းတဲ့တော့ညီလာနေရတူမှာမဟုတ်ဘူးပေါ့နော်အဲ့တော့ဥပမာဆိုပါစို့နော်demands of our environment ကနော်ဟိုစပေါ့ဟလာအခုပတ်ဝင်အခုဆရာဆမရအများစုတော့တမီတော့တမီတို့အများစုအဲကြုံတွေ့နေရတဲ့နေရာ fear ပေါ့နော် fear ပဲချင်းလေးလာပြီးဘုံကျဲပါမလဲနော်ပဲချင်းစစ်ကြောင်းထိုးမလဲနော်စသည်ဖြင့်ဒီလို fear ဖြစ်နေရဆိုရင်အဲ့ဒါကနော်အဲ့ဒီအဲ့ကြောက်တယ်ဆိုကြောက်တယ်ဆိုရင်အဲ့တော့ကိုယ့်ရဲ့လုံခြုံရေးအတွက်နော်ကိုယ့်ရဲ့ပတ်ဝန်းကျင်လုံခြုံရေးအတွက်ဘယ်လိုလုပ်ရမလဲအဲ့ကရုတ်ချင်းနေတူထားမယ်ဟာဥပမာဟိုစပေါ့ပြေးဖို့အတွက်အဲ့တော့မကြောက်ရင်အဲ့ဒါကြီးမလုပ်ဘူးပေါ့မလုပ်ရင်ဟိုစပေါ့ကိုယ့်အတွက်အနေရှိနိုင်တယ်ပေါ့နော်အဲ့တော့တချို့ကကြတော့နော်အဲ့လို fear ဖြစ်တဲ့အတွက်အဲ့လိုစစတီချပြောသလိုမြဂရုချင်းတွေတူထားတယ်အဲတချို့ကကျတော့ဟိုစပေါ့ဒီကြောက်အဲဟိုရွာလာပြီးရှုရင်ဟာဘယ်လိုဖြစ်မလဲညာလိုဖြစ်မလဲအဲ့တော့တချို့ဟိုစပေါ့ဆွေမျိုးသားချင်းတွေရှိရဲ့အရက်ဒီကိုသားကိုပြောင်းကြတယ်အဲတချို့ကကျတော့လေဟာဟိုသူတို့လာရင်ဘယ်လိုပြန်ပြီးတော့ခုခံတိုက်ခိုက်မလဲအဲ့တော့ပြောချင်တဲ့သဘောကဒီ fears ကြောင့်now fears ကြောင့်ဒီကို it demands ကိုနော် adjust လုပ်တဲ့အခါမှာကိုနီးကိုဟန်နေလုံကြတယ်ဒါပေမဲ့တယောက်နဲ့တယောက်ကတော့နီးလန်မတူကြဘူးနော်တချို့ထွက်ပြေးတင်းချောင်းထွက်ပြေးသွားကြတယ်ဒါကိုဆွေမျိုးသားချင်းနဲ့အောက်ရက်မှရှိရဆိုအောက်ရက်ပေါ့နော်အောက်ရက်ကိုပြေးကြအဲတချို့ကတော့အဲစကိုင်းလောက်ဆိုတော့အဆင်ပြေတယ်ဆိုစကိုင်းပြေးကြမယ်အဲတချို့ကတော့မုံရမျိုးပေါ့ဆိုတော့အဆင်ပြေမယ်စသည်ဖြင့်ပေါ့နော်အဲ့လိုပြေးတယ်လို့ရှိမယ်မဟုတ်ဘူးကိုရမှာပဲကိုနေမယ်ဒါပေမဲ့ဒီကောင်းလေးလာရင်သိအောင်ဟာကင်းနေဘယ်လိုချထားမလဲလာရတဲ့အချက်ပြီးပြန်ဆောင်မယ်စသည်ဖြင့်ပေါ့နော် different ways တွေဟောဘာဖြစ်လို့လဲအဲ့ဒါဘာဖြစ်လို့လဲဆို fears ကြောက်နော်အဲကျတော့အဲ့လိုဟိုကြောက်မှလည်းကိုရဲ့ behavior attitude behavior ဖြစ်စေတယ်နော်ဒါနဲ့ကြောက်ပါဦးမကြောက်ပါဦးမကြောက်ရင်ဘာဖြစ်ကုန်အလဟတာတည်ကြည်ပျက်စီးကြနော်အဆုံးရှုံးရမယ်အဲ့တော့ကြောက်ရမယ်ကြောက်တယ်ဆိုတာမြေဖင်ဝေါထောင်ကြီးကြောက်ဖို့ပြောတာမျိုးမဟုတ်ဘူးဒီလိုလာမယ်ကိုဘလို့ကာကွယ်မလဲနော်အဲ့ဒါဆိုလိုချင်းဖြစ်ပါတယ်ဒါတချင်နမူနာပြောနမူနာလေးပဲပြောပြတာဖြစ်ပါတယ်ပြန်နောက်တစ်ခါအဲ့တော့အဲ့လာမှာ तू ကဒါလေးကတော့အဲ့ဒီ8 emotion ကိုနော်ဒီစဝိုင်းလေးပေါ့ဒါ तू ရဲ့အယူရှင်ဆုံး plastic ကအယူရှင်ဆုံး emotionemotion cycle လို့ခေါ်ပါတယ်သူเนาะ emotion cycle အဲဒီမှာဆိုရင်သူက10မျိုးပေါ့เนาะ acceptance fear surprise sadness disgust anger anticipation เนาะဆိုတော့ဒီမှာ teacher ဒီလို10မျိုးဖော်ပြရတယ်အဲ့ဒီမှာမှ तू ကထပ်ပြီးတော့ तू ပြောချင်တဲ့အကြောင်းအရာလေးပေါ်လွင်အောင်ဒီမှာ तू သုံးလေးရှိရဲ့ဒီ cycle လေးကိုပြန်အဲ့တော့ तू ကပြောလဲဆိုရင် emotion that lie next to each other အဲ့တော့ကလေးရှိတဲ့ emotion လို့ပြော line next to each other နော် plus plastic sake ma ဒီလိုကလေးရှိတဲ့ဟာတွေက more similar than or to တယ်နော်ဥပမာ join နဲ့ acceptance နဲ့တူတယ် similar ဖြစ်တယ် acceptance နဲ့ no fear no fear နဲ့ surprise acceptance စသည်ဖြင့်ဒီလိုသူကကလေးရှိရင်ပို့ပြီးတော့ similar ဖြစ်ပြီးတော့ line opposite ဥပမာjoin the set ne opposite na opposite ga pyo ra tha ga wan ne ya no opposite phit de ta similar than the those line opposite each other dilo opposite shi ya de ga o dilo myane chin sai shi ya ga chi ya the
ဒီလိုကဲ့ရင်ရှိရာပို့ပြီးတော့ဘာဖြစ်လဲဆိုတော့ similar ဖြစ်တယ်တဲ့ or those are farther away from each other ဝေးလေလေဥပမာ fear နဲ့အဝေးဆုံးက anger ပဲနော် fear နဲ့နည်းနည်း we are discard fear နဲ့နည်းနည်း we are anticipation ဒါဆိုရင် fear နဲ့ surprise ကနည်းနည်း the bulging to those up or send you မှာဖြစ်တယ် similar ဖြစ်တယ် fear နဲ့ acceptance က similar ဖြစ်တယ် fear နဲ့ sadness ကကြတော့နည်းနည်းဝေးသွားတော့ discard နဲ့လည်းပို့ဝေးသွားပြီအပို့အဝေးဆုံးကတော့ anger ပေါ့ဆိုလိုချင်တာကဒီလိုကဲ့ရဲ့ရှိရင် similar ဖြစ်ပြီးတော့ opposite ရှိရင်ပို့ပြီးတော့ဆန့်ကျင်တယ်ဆိုတာဒီသူရဲ့ဒီသဘောသဘာဝ emotion ရဲ့သဘောသဘာဝလေးဆန့်ကျင်တယ်ဆိုတာကိုသိထားမှာဖြစ်ပါတယ်ဒါလေးကတော့စောစောဟာဟိုဒီဘက်မှာကျတော့စာနဲ့တွဲကြီးလိုက်တော့သေးမှဆိုလို့ဒါတိတဲ့ပေါ်ပြလိုက်တာပေါ့နော်ဒါ plus plastic emotion suck ကေပေါ့နော် you know tap ပြီးတော့ပြောသေးတယ်အဲ့တော့ဒီသူရဲ့ model အရာဆိုရင်တဲ့မတူညီရဲ့ different emotion တွေကို combine ပေါင်းဆက်ပြီးတော့ပို့ပြီးတော့ wider range ရှိတဲ့ emotion တွေကိုထပ်ပြီးတော့ produce ထုတ်လုပ်တယ်ကဲဥပမာyeah we touch him you know upama so as so di ma anticipation ne join ne bound up ba le so optimism so tap your emotion tap phit de no now ka anticipation ne anger ne jar aggressiveness anger ne disconnect jar contempt no now ka disconnect ne jar remorse now sadness surprise jar disappointment no now surprise ne fear jar all no now ka acceptance ne fear jar submission ဆိုပြီးတော့ဒီလိုမျိုး emotion မတူညီတဲ့ emotion တွေထပ်ပြီးတော့ combine လုပ်လိုက်ခြင်းအဖြစ်နောက်ထပ်เนาะ emotion တွေထပ်ပြီးတော့ထွက်လိုက်ထွက်ပါလေဆိုပြီးတော့ဒါသူ့ရဲ့เนาะ wider range of experience ထပ် experience wider range of experience ဒါမှမဟုတ် wider range of emotion เนาะပို့ပြီးကျတဲ့ emotion တွေဖြစ်လာမယ်ပြီးရင်နောက် तू อ่ะဒါစောစောကတချာပြောခဲ့တယ်ဒါကသူ့ရဲ့အယူရှင်းဆုံးမော်တယ်ပေါ့เนาะ basic eight emotion ကိုပဲ तू อ่ะဒါဖော်ပြထားတဲ့ emotion circle ပေါ့အဲနောက်ပိုင်းကျရင် तू อ่ะဒီသူ့ရဲ့ 3D ပေါ့เนาะအဲ့ဒီ emotion နေ intensity เนาะ intensity နည်းနည်းဟိုပျက်ရနေပျက်ရများတယ်เนาะဟိုလေပြင်းရအလေလက်ရှိတယ်ပြင်းရများတယ်ပြင်းရနေတယ်စသည်ဖြင့်ဆိုတော့ track ပြီးတော့ထပ်ခွဲပြသည်เนาะခွဲပြတော့အဲ့ခါကျတော့သူ့ရဲ့ဟိုစောစောတခြားပြောခဲ့တယ်เนาะ basic စာ emotion တွေကဒီကောင်တွေကเนาะဟို join no acceptance no fear no surprise no sadness no discard anger anticipation တွေကကျတော့ဘယ်မှာရောက်သွားလဲဆိုတော့ဒီအလေမှာin love fear surprise sadness discard anger သူကအလေမှာရောက်သွားသူရဲ့အပေါ်မှာရှိရဟာရီကားကြတော့ပို့ပြီးတော့ပြင်းရများပြီးတော့တော်တော် amazement grief no loathing rage no rage အဲ့ဒါကြီးကသူတစ်ပို့ပြီးပြင်းရများဟို sadness ဆိုဝမ်းနေရပေါ့နော်ဝမ်းနေရဒီ grief ကကြတော့တော်တော်ကိုကြီးကွဲတာပဲနော်ဒီမှာအိုစိတ်မကောင်းဘူးတော့ဆိုရင်ဒါဆိုရင် pessimistic ပေါ့။ Now surprise ကအံ့ဩတယ် amazement တော့သူတစ်ပို့ပြီးတော့တတော်လေးကိုအံ့ဩတာပဲ။ Now ဒါဆို amazement ပေါ့နော်။နောက်က distraction ကကြတော့အံ့ဩရုံတော့ပေါ့။ဒီလောက် surprise လောက်လည်းမမြင်တော့သူကပို့ပြီးတော့နေငွားရတာ။နော်အဲ့လိုသဘောမျိုးနော်။ကြောက်တာတဲ့တော်တော်ကြောက်ရွံ့တာဆိုတော်ရနော်နောက်တစ်ခါအိုစသိန်းထားရုံလေးပေါ့နော်စသိန်းထားရုံတော့ကလေးပဲဆိုတော့ apprehension ပေါ့နော်အဲသူကဒါသူ့ရဲ့ဒီအလယ်မှာရှိတဲ့နော် simple basic emotion တွေကိုထပ်ပြီးတော့ intensity ပြန်ခွက်လိုက်တယ်နော် little intense ဒီကောင်းလေးဆိုရင် the little intense နဲ့အလားပို့ပြီးတော့ more intense နော်အဲ့တော့ as we move toward the bottom bottom ရွေးမယ်ဆိုဒီအောက်ဘက်ကိုကြီးမယ်ဆိုရင် each emotion becomes little intense ပို့ပြီးတော့ဘာဖြစ်သွားလဲ intensity နေသွားပြီးတော့ and the decision amend the emotion began less sharp အဲ့လိုဆိုရင်ဒီနှစ်ခုကြားမှာရှိရ emotion ကဘာဖြစ်သွားပြီလဲဆိုတော့
China mutai maguara ma no modern pensiveness no now annoying demand so anger so in rage demand so in annoyance or teacher so ho jodha phit de bo jodha phit de so da so jodha tot tot phit pi yo hla ho yan jodha phit lon lon lo no atat taw pa twa de ha myo bo da tot tot jodha phit ho demand so annoyance so yin ho teacher pyo le jwe mi to da bo so no ho ပါတော့ ਨੇ အင်းဥစားတောင်ကလေးလေးဥစားတင်နေတော့ဒါအနောက်ရဆိုကျွေးမိတူတဲ့အစင်လောက်ပေါ့เนาะအဲကျွေးမိတူတဲ့ပုံမြင်လေးကြားဘူးလားကလေးတော့ကြားဘူးလားအဲတခါလေသမိုင်းတယောက်ရှိရေเนาะလေသမိုင်းကဟိုစရင်ငါ့ကိုသူ့ရဲ့စရင်ငါ့ကိုဟိုပြီးတော့လေပြီးတော့ကွယ်စရင်ငါ့ကငွေပေးရတော့မယ်ပေါ့အဲ့ခါကျ तू ကမပေးချင်တော့ညစ်ပတ်တာညစ်ပတ်တော့မင်းငါနဲ့ဟိုပေါ့လောင်စားတစ်ခုလောက်အောင်ကဘာလုံးလဲပေါ့စီငါမီးဟိုမင်းဥစားပေါ့မင်းငါနဲ့ဟိုငါဘာလုံးလုံးမင်းစိတ်မဆိုးအောင်ပေါ့နော်မင်းဘာလုံးလုံးကလည်းစိတ်မဆိုးအောင်ပေါ့ကဲသူစိတ်ဆိုးရဲ့လူကအရှုံးပေါ့မင်းစိတ်ဆိုးရင်မင်းရဲ့စီငါကဒီငါမပေးတော့ဘူးပေါ့နော်အဲငါစိတ်ဆိုးရင်လေအိုငါမင်းလုံးလိုက်လို့ငါစိတ်ဆိုးရဆိုရင်လည်းငါအရှုံးပေါ့နော်အဲ့ကြမင်းစင်းငါငါပြီးမေပေါ့ဆိုစင်းငါလေရပါလေလောင်ကြတာပေါ့ဆိုသဘောတူလိုက်တာနော်အဲ့လိုသဘောတူလိုက်ပြီးတော့အဲ့စင်းငါမနဲ့မိုးဥစားပေါ့ဆိုရီးရတူလေဦးစင်းတော့လေဦးစင်းတော့ပြီးတော့မုန်းတယ်လေဥစားပေါ့သမင်းပို့ချင်းလည်းမပို့မုန်းတယ်လည်းမပို့အဲ့ဒီပြင်ငန်းကြီးနေဝင်ကြောကြမှာသမင်းငါကွာမင်းဟိုကသမင်းပို့ဖို့နောက်ကျသွားလေကွာအမင်းစိတ်ဆိုးလားလေသမားဟိုလေပိုင်းရှင်ရမီတော့စင်းကလည်းမဆိုးပါဘူးကျွန်တော်လည်းဖိုင်းစာနဲ့ကျွေးမီတော့ဖြတ်ပြီးမီးဖုတ်ပြီးစားလိုက်တယ်စင်းကကြီးစင်းနိုင်စင်းရှင်စိတ်ဆိုးလားဆိုစိတ်တော့မဆိုးဘူးပေါ့ကွာကျွေးမီတော့တူတာပေါ့ဆိုအဲ့အဲ့လိုမျိုးပေါ့ကျွေးမီတူတယ်ဆိုတာလေသူကစိတ်နည်းနည်းanger လောက်မပြင်းနဲ့ less intense ဖြစ်တယ်ပေါ့နော် annoyance ဟမ်ဒီနားအဲ့ဒါကြောင့်မလို့တဲ့လက်ချစ်ကဘာပြောလဲဆိုတော့တဲ့ဟုတ်ရှစ်မျိုးနဲ့ရှိရမှန်မိမေတဲ့ only 8 categories of families or emotion emotion ရှစ်မျိုးနဲ့ရှိရမှန်မိမေ within each categoryအဲ့ဒီ category ဒီအတွင်းမှာဆိုရင် emotion တွေက emotion တွေရဲ့ intensity ပြင်းရတွေကဘာဖြစ်နေဆို vary ပြောင်းလဲနေပါတယ်အဲ့ဒါအကြောင်းမလို့ဒီအချက်ကြောင့် greatly expand the range of emotion that we experience ဒါမို့ emotion range အများကြီးကိုငါတို့တွေကြုံတွေ့ရတာဖြစ်တယ်เนาะဟုတ်တယ် category ကတော့ရှစ်ခုတည်းပဲเนาะဒါပေမဲ့လို့တော့သူရဲ့ within the category တွင်မှာ emotion ရဲ့ intensity တွေကပြောင်းလဲနေတဲ့တွေ့အတီချာတို့တွေက emotion အများကြီးကိုကြုံတွေ့နေကြတာဖြစ်ပါတယ်။ကဲဥပမာဆိုဒီမှာပေါ့နော်အဲ love ဆိုရင် joy trust fear submission trust တော့ဒါတွေကသူရဲ့ intensity အရာနော်သူဟောစားပေါ့and emotion အများကြီးဖြစ်သွားတယ်သူရဲ့ category အတွင်းမှာ emotion တွေအများကြီးဖြစ်သွားတယ်ဆိုတဲ့ဥစ္စာကိုအဲနမူနာပြထားတဲ့ပုံလေးဖြစ်ပါတယ်အဲနောက်ဒါကတော့ဒီကျွန်တော်စာအုပ်ပေါ့နော်ကျွန်တော် B31 စာအုပ်မှာပါတဲ့ပုံလေးပေါ့နော်အဲဒါလည်းသူတို့ internet ထဲကနေယူပြီးတော့ထည့်ထားတာပါအရင်တော့ကတော့ကျွန်တော်ဒီပုံမပါဘူးကျွန်တော်အရင်တော့ပါတာဒီ only ပုံကြီးပေါ့เนาะဒီပုံကြီးပါတယ် BD ဆောင်အခုနောက်ပိုင်းဒီပုံမပါတော့ဘူးမပါတော့ဘယ်နဲ့เนาะဒီပုံပေါ့တော်ဒီပုံထည့်ထားပေါ့เนาะအော်ဒီမှာဒီအလေရဒုတိဒီအလေရកောင်ဒီ basic eight category ပေါ့เนาะအဲ့ဒီမှာ acceptance trust ဆိုရင် acceptance admiration fear ဆိုရင် apprehension terror နော်အဲ့ဒီအတွင်းမှာ intensity ပေါ့ the most intensity ပေါ့ OBP အများတဲ့ကောင်တွေနော်ဒီအပြည့်မကကောင်တွေကပြင်းရနေတဲ့ကောင်တွေဆိုတော့ဒါသူ့ရဲ့နမူနာကိုဒီလိုလေးနဲ့ပြထားပါတယ်အဲဒါကတော့သူ့နဲ့အလားတူနော်ဟိုစဘေးပုံကပို့ပြီးစာရီမြင်ရမလဲပေါ့နော်ဒီချာတော့ဒီဟာဒီပုံကိုပို့ပြီးတော့မြင်ရလို့ဒီဟာတစ်စာဒီမှာဆိုဒီဟာတွေဆိုမမြင်ရဘူးလေ
Now, this cat, so yeah, he has a load in one up, bolden, but less intense catcher. Ebe meow, I don't, at the sharp, yo, the matimajaro, the amemiaro, no bolden, memiaro, no, loading, the man loading, the most intense get this cat, this class of mondi out, no, yes, mondi is a diabo, no, and as the rich, that, and Ryan's, now the car, the ma, and this patient, so yeah, Vigilius, now Vigilius, twice a year, ecstasy, serenity, not that you really be able now to have to make Jama tap your demand, not tap your emotion, a quality, tap your days, or the jowta, the shadow debone up over your miam last of you, not that the shaman the sham, you know, a jowa sound tomorrow, clear to people won't do yamapo, no, people won't do yam, eh? Dale, happiness, how much she do it? Oh, muse on bono, that are the society of Miyama, that do it with a list of emotions of your, no? Also, I'll do my chaku, quit her, eh? That may do it, Alma, and my ibe, get a goodie, the wooden get a goodie, my tabby or quit her, no? That the child try decided with Miyama, hm? Okay, now, emotional intensity, just how a very a man individual. The intensity, your she, that we may eat. Emotion PR, the outdoor, Madu, not Madu, Surao, I feel that. Ubama, deep she sent the cool, not she sent the cool. I do not know what she sent the cool. You do your cancer emotion, eh? Now do your cancer emotion, Maduba. Ubama, Murega, or no, what a god of the Subazo. At the children, young Mulaja, you say your name, no? Oh, not she twit. No, maybe you try not to eat trap, not at say, my hotel, oh, one is a label, not the loud babble, no, oh, down and down, oh, do it intensity, me do what. You know, it's easy, I got hard on my auntie, let the chosen eat, she laid down my little one, but they go shoot it on trap, not time. As well, I don't delay me, I may never, no, sadly, here. I don't sit there. Emotional intensity, I do not do jam at all, whether Chanamu, she bar, eh? No, Daga, so the intensity, oh, let tap you. No, join so, oh, support, oh, bonnet, in the yard, eh, Taro, say, yard, eh, no, join so, ecstasy, serenity, no, trust so, ye, the allega medium, oh, support, medieval, no, the book got low intensity, the book got high intensity, Taro, do what you do, baby, in a popular design, but no, oh, Dale, to do, babe, oh, ชายเนี่ยตุยอะไรดีโอครับเปียอะไรอ่ะปูบิ๊อเนาะอัพเชมเลยเนาะถ้าเราตัวตัวเลดี้ไดมอนด์ดูมีเดียฮะที่มาจากตัวดูมีเดียไฮเนี่ยเปียก็เนาะที่ผมมาจากเราคลีดูกูเนาะรู้เยปไรมารีเบสิกอิโมชั่นบอกว่าปลัชิกาสุดาเบสิกอิโมชั่นเนี่ยเนาะตัวที่เราคอลลี่ดีเนเน general option so in all emotion intensity mialy. No, Ubio motivated behavior, the Ubio mialy. A cool is a really somewhere out in there. No, somewhere out in the so ye. Somewhere dying a shasia ye, somewhere out in a block yosia calmly. No, that's so ye go at the intensity miane and ya. Sapuji me, no, motivated behavior, boom me. A samitilum pipu, my samuja and shasia ye. No, the elupiojin at the mobile. Emotion intensity be miali li. No, motivated behavior, boom yali. Okay, now. Emotional development or adolescent. Hello, adolescent, usually adolescent gala, no, see in a so ye gala, a chin gala, not teen as so ye lubo, no, ADOLESCENT, so ye adolescent, say you're the deal, you're a boy. Say, Joe, the gala,
no? ဒီစကြဝဠာကာလမှာတဲ့ emotional development ဖြစ်ဖို့အတွက်ဆိုရင်သူကဘာလို့ပါဝင်လဲဆိုတဲ့အခါကျတော့ establishing a realistic and coherent sense of identity no? in the context of relating to other and learning to go with strengths and manage emotion. Emotional development people do so yin ba le pa win ya mle so lo establishing the realistic so a man dai the coherence so ta ta le ja so sense of identity belo identity myo phit chin le ko ye identity a realistic ho atu ho a bo han saung na myo phya coherence so ko ne ta ta le phit ni ya နော်အဲ့လိုမျိုးတသားလည်းဖြစ်နေရမယ်ပြီးရင် in that context of relating to other တခြားလူတွေနဲ့ဆက်ဆက်တဲ့ဂန္ဓာတွေမှာကိုကိုယ့်ရဲ့ sense of identity ကကိုဖြစ်ချင်တဲ့အတိုင်း realistic ဖြစ်မယ်ကို coherent ဖြစ်ဖို့ဖြစ်အောင် establishing လုပ်ဆောင်မှုတွေပါဝင်နေအဲ့တော့ပြောမယ်ဆိုရင် adolescent ကာလမှာ emotional adolescent ကာလမှာဖြစ်တဲ့ emotional development ဒီဘယ်သူနဲ့ဆက်ဆက်နေလဲဆိုတော့ identity နဲ့ဆက်ဆက်နေနော်ဘယ်သူနဲ့ဆက်ဆက်နေလဲ identity နဲ့ဆက်ဆက်နေတယ် pn learning to go with strengths and manage emotion ပြီးဘာနဲ့လဲဆက်ဆက်လို့ရဲဆိုရင်ကိုယ်မှာရှိရဲ့နော် emotion နဲ့ strengths ကိုဘလို့ကနော်ဘလို့ထိရမလဲဆိုရဲ learning နေနဲ့လဲဆက်ဆက်နေပါတယ်နော်ဒါက adolescent ကာလမှာဖြစ်တဲ့ emotional development ဖြစ်ဖို့အတွက်ဆိုရင် identity နဲ့ဆက်ဆက်နေသလိုနော်ပြီးရင်ကိုယ်လူဒီမှာဖြစ်ပေါ်လေးရှိရယ်ကိုယ်မှာဖြစ်ပေါ်လေးရှိရယ် stress တွေ emotion တွေကိုဘယ်လို manage လုပ်ရမလဲဘယ်လို cope လုပ်ရမလဲဆိုတဲ့နော်လေ့လာမှုတွေနဲ့လည်းဆက်ဆက်နေပါတယ်ကဲနောက်တစ်ခါအဲ့တော့သူက emotional development ကကလေးဘဝတွေကနေစပြီးတော့ adolescent ကလေးရွယ်တဲ့နေစ adolescent ကာလကြီးတော့ဆက်ပြီးတော့ develop ဖြစ်တဲ့အချိန်မှာเนาะ adolescent ကာလနောက်တစ်ခါဒီတော့ strong and strict ဆိုတာ as a period of strong and strict ပေါ့เนาะသူကအမြင့်ဥစ္စာပေါ့ပြင်းဟို changes တွေအများကြီးရှိရတွေ့နော် emotional tension เนี่ยအများကြီးအမြင့်ဆုံးเนาะအမြင့်ဆုံးဖြစ်တဲ့အချိန်เนี่ยเนาะအမြင့်ဆုံးဖြစ်တဲ့အချိန်ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ physical change เนาะသူတို့မှာရုပ်ပိုင်းဆရာကြီးပြောင်းလဲမှုတွေ glandular change เนาะအသံကြီးပြောင်းနေเนาะဇလုတ်တွေထွက်လာယောက်ျားလေးဆိုဇလုတ်တွေထွက်လာတယ်เนาะအသံကအော်ကြီးအဲလူလူတိုင်းဖြစ်လာပြီးဒီလိုပြောလို့ရှိရလေ။เนาะအဲ့လိုတွေကြောင်လဲမှုတွေဖြစ်ပေါ်တဲ့ taking place ဖြစ်ပေါ်တဲ့အတွေ့အဲ့ဒီအရွယ်မှာဆိုရင်သူက emotion tension ကအမြင့်ဆုံးเนาะအမြင့်ဆုံးဖြစ်တဲ့အချိန်ဖြစ်ပါတယ်တဲ့ adolescent ကာလเนาะเนาะအဲ့ဒါကြောင့်တချို့ပညာရှင်တွေကကလေးဘဝကအရေးကြီးရလို့ဆိုတယ်တချို့ပညာရှင်တွေကကြတော့ adolescent ကာလကပိုပြီးအရေးကြီးရလို့ဆိုเนาะဘာလို့လဲဆိုတော့သူ့မှာအဲ့ဒီ changes တွေကအများကြီးဖြစ်တဲ့အတွက်နော်ကဲအဲ့တော့ဒီအဲ့တော့ဒီချက်တော့ပါမယ်ကဲနောက်တစ်ခါ adolescent အများစုကကြတော့နော် adolescent အများစုက emotional tension တွေဒါမှမဟုတ်ရင် emotional instability တွေပို့ပြီးကြုံတွေ့ရတယ်ဘာဖြစ်လို့လဲဆိုတော့နော်သူတို့ကနော်သူတို့ရဲ့စောစောကအဲ့ဘာလို့ပြောင်းလဲသွားပြီလဲ not yet prepare already on making adjustment တွေလုပ်ဖို့အတွက်မပြင်ဆင်ရသေးလို့အစဉ်သင့်မဖြစ်သေးလို့ဘာတွေနဲ့ညှိယူဖို့လဲ to new patterns of behavior through ရဲ့အပြုမူပုံစံတွေအပြုမူပုံစံအသစ်တွေအတွက်သူတို့ကောင်းကောင်း adjust မလုပ်နိုင်သေးဘူး adjust လုပ်မထားတဲ့အတွက်ဟိုလုပ်ထားဖို့really မဖြစ်သေးဘူးပေါ့เนาะဆိုလိုချင်တာကွေ changes ဟိုပြောင်းလဲသွားတဲ့အခြေအနေတစ်ခုကိုသူတို့ရင်ဆိုင်ဖို့အတွက်သူတို့မှ ready မဖြစ်သေးဘူး
เนาะအဲ့လို ready မဖြစ်သေးတဲ့အတွက်တို့ကအဲ့လို emotional tension နေ emotional instability နဲ့ကြုံတွေ့ရခြင်းဖြစ်တယ်။နောက် social expectation နေနော် social expectation နေရလေဟိုဟိုတို့အတွက်အဲ့ဒီအချိန်မှာနော်မိဘတွေပဲဖြစ်ဖြစ်လူကြီးဟိုစပ်ပေါ့ဟိုလူစားသမားတွေပဲဖြစ်ဖြစ်ကိုယ့်ရဲ့ပတ်ဝန်းကျင်ရပဲဖြစ်ဖြစ်နော် gender differences အများကြီးလို့လာเออตุนี่ตุนี่เอลุมซอนเนาะลีเนาะตัวอย่างจ้าลีเนี่ยมิงคลีดิลุยปะเนาะไอ้ขาจ้ะแล้วตู้เนี่ยตู้อะซ่าเนี่ยมิงคลีเนี่ยกระซ้าล่ะไอ้ตะเหงจีนเนี่ยอะกูอดุๆพอแล้วตะมี้มิงคลีဆိုเลยจ้าลีไอ้ตะมี้เอลุจ้ะกูโหดูยอเสร็จเต็มนี่ย่าတော့วูคว้ายจ้าล่ะปะเนาะเออซอลูดาไอ้ลุမျိုးนี่อะล่ะเนี่ยตรุบัวด้วย changes เว้ยอเมียดิโลเว้ยงางาตะเหงจีนเนี่ยงากระซ้าเนี่ยล่ะเว้ยเนาะဘလို့အခုမှဘလို့ဖြစ်ရတာလဲဆိုတော့ဒါကဟိုသူတို့အဲ့လိုဟိုငင်းငယ်တချို့မိဘတွေကကြတော့တမိမိန်ကလေးမွေးတာပဲဖြစ်ဖြစ်တာမိန်ကလေးတာယောက်ျားလေးပဲမွေးတာဖြစ်ဒီလိုသူတို့ရဲ့ဒီတနေ့ဒီလိုကြုံတွေ့ရမယ်ဒီလိုဟုတ်လားအသက်ကြီးလာရင်ဒီလိုဖြစ်မယ်ဆိုတဲ့ဥစ္စာကိုကြိုတင်မိကလေးကိုဟုတ်လားဥစ္စာပေါ့ဟိုနားလည်အောင်ပြောထားရင်ဒါသူ့အတွက်က ready ဖြစ်တယ်ပေါ့နော်ဒီလို changes တွေဟောအမေပြောတဲ့အတိုင်းပဲအဲဒီလိုဖြစ်တယ်ပေါ့နော်သူတော်တော်အဲဘာအများဘာလို့သဘောဒီကျွန်တော်မြန်မာကာချာမှာကျတော့အဲ့လိုပြောလို့မရှိဘူးတိတ်မပြောကြဘူးနော်မပြောဘူးသာသမီးဥစ္စာသာသမီးကိုပြောလို့မရှိပြောလို့မရှိအခါမျိုးကျတော့ဒီကျွန်တော်ကလေးတွေမှာအဲ့လိုမျိုးတွေကပို့ပြီးတော့အဲဟိုကြုံတွေ့ရတယ်ပေါ့နော်အဲ့လိုအခက်အခဲတွေကပို့ပြီးတော့ကြုံတွေ့ရတယ်အဲ့လိုအဲ့လိုပြောလိုက်ရင်ပဲအခုဟိုစာလေးကျောင်းနေမှာ sex education တိမ်မယ်မသိဘူးအခုဒီကိုနော်ဟိုဒါသူတို့ကိုဟိုတင်ပေးလိုက်တယ်လို့ပဲဖိဖိုင်နဲ့ဟိုအဲ့လိုမျိုးကြီးပေါ့နော်ဟိုဆိုလိုချင်တာကအမြင်ကြီးမြောင်းကြတာပေါ့နော်အမြင်ကြီးမြောင်းကြတဲ့အခါကျတော့ဒါမျိုးတွေဆိုလက်မခံဘူးအခုဒီတိုင်းပဲဒီတနေ့နေ့တစ်ချိန်ကဟိုမိန်းကလေးတွေကြုံတွေ့ရမဲ့အခြေအနေမျိုးတွေကိုပြောမပြထားဘူးတော့ဒါကြီးကငါမူစပ်ပေါ့ငါတို့လည်းသူ့အလိုလိုတည်သွားတာပဲဆိုတဲ့ပုံစံမျိုးနဲ့တော့အဲ့ဒီခါမျိုးကြတော့အေးဟိုဟိုကောင်းကောင်းတာတွေလည်းရှိတယ်လို့မကောင်းတာတွေလည်းအများကြီးရှိရပေါ့နော်အဲ့တော့နောက်တစ်ခါ emotional tension တွေပေါ်မှာလွှဲမိုးတဲ့အချက်တွေပေါ့နော်လွှဲမိုးတဲ့အချက်ကြီးမှာ6ချက်ရှိပါတယ်school demands and frustration အကြောင်းကြီးရဲ့အကြောင်းကြီးရဲ့ demands ပေါ့ဟာဥပမာဆိုတော့ဒုကျောင်းကဒုမျိုးနဲ့မှာဟာ top top PI မှာဆိုရင် top စသည်ဖြင့်အရင်ကလေးတွေကို demands လုပ်တဲ့ခါမျိုးကြတော့ဟုတ်စပ်ပေါ့ဟုတ် drive လုပ်တာပေါ့နော် drive လုပ်တဲ့ခါကြတော့အဲ့အဲ့အမျိုးမှာသူတို့အတွက် tension ဖြစ်တယ်။နောက်ဆိတ်ရှုပ်တယ် frustration တွေရတယ်နော်။နောက်တစ်ခါကိုယ့်ရဲ့တငယ်ချင်းတွေမှာ peers တွေမှာ drug free alcohol မွေးစေးရဲ့တင်စားရေးသုံးနာရေးနောက်က family members တွေကိုယ့်ရဲ့အဖေကိုယ့်ရဲ့အကိုကိုယ့်ရဲ့ဦးလေးစသဖြင့် family members တွေမှာလည်းဒီ drug alcohol တွေသုံးနာရေးနော်။အခုဥစ္စာပေါ့လူတွေကဟိုဗမာပြည်အနေထားနဲ့ဆိုရင်အရန်ကြီးပေါ့နော်ဟိုခင်မီရဲ့ခင်မီရဲ့ဟိုဆိုရင်ဘေဘမပူပြီးခင်မီကြလဲဆိုတော့မဟုတ်တဲ့မဟုတ်တဲ့နေရာမှာဥပမာဆိုပါစို့တီချာဆိုလိုချင်တဲ့ဘောကကိုရီးယားကအေးကြည့်ကြရဲပေါ့နော်ကိုရီးယားကတီချာတို့လည်းကြည့်ကြိုက်ပါတယ်ကြည့်ပါတယ်ကိုရီးယားကလည်းနည်းနည်းအဆင်မြင်တယ်လေကြည့်ကြည့်တဲ့အခါမျိုးကြရင်ဟာဟိုကဒီကားကြီးကသူကဘာမက်ဆေ့ချ်ပေးချင်တာလဲနောက်သူတို့ကဟိုပေါ့ကိုလိုနီလုပ်တယ်လို့ခေါ်တာပေါ့နော်ကိုလိုနီလောက်တာဘလို့လောက်လေဆိုတဲ့ခါကျသူတို့ရုပ်ရှင်ကားကိုရုပ်ရှင်တွေကိုနိုင်ငံတကာပေါ့နိုင်ငံတကာကိုသူတို့ထိုးပေါက်ဖို့အတွက်အဲသူရုပ်ရှင်တွေထိုးပေါက်တယ်နော်အဲ့လိုထိုးပေါက်တဲ့အခါမှာသူတို့ရဲ့ယဉ်ကျေးမှုနော်သူတို့ရဲ့ယဉ်ကျေးမှုတွေကိုပါလွှမ်းမိုးဖို့အတွက်အဲ့ဒါလေဟိုကိုလိုနီလောက်တာလीမတိမတာကိုလိုနီလောက်တာပေါ့ဟုတ်လားဟိုဗမာပြည်ဥဂျပန်ဟိုဟိုဟိုဘရစ်တင်ကလာပြီးတော့ရုပ်တာကတမျိုးပေါ့သူတို့ကလည်းဒါဘာပဲပြောဟိုကိုလိုနီလောက်တာပဲလေအဲ့တော့သူဥစားကြသူရဲ့ရင်ကျေးမှုကိုဥစားပေါ့ဖရမိုးစေခြင်းတဲ့အတွက်သူတို့ရုပ်တာလေး
ကျွန်တော်မိမဆိုသူတောက်တယ်ဘာညာဒါကြီးလိုက်ပြတကယ်ကေအဲ့ဒီကိုရီးယားကိုသွားတဲ့လူတွေပြောကြတော့တောက်ပါဦးနဲ့သူဘီယာဒီအရက်တွေပဲတောက်တာပါဆိုသူမတောက်ပါဘူးအပေးခောက်ဆွဲဘာညာဆိုရရန်ဟွာလို့နေပေါ့နော်စပြီးဆိုအဲ့ဒီမဟုတ်ဘူးပေါ့ပြောချင်တဲ့သဘောကဟုတ်ကျုပ်ရှင်တိုင်းမှာတော့အဲ့သူတို့ရဲ့ယူရဝတ်စုံလေးယူရဒီလေးအစားအစာလေးနော်စသည်ဖြင့်အဲ့ဒါတွေသူကအသားပေးပြီးတော့သူတို့ရဲ့ရှည်ကြည်မှုကျွမ်းမှုအောင်လေအဲ့လိုမျိုးဆိုရကြတယ်ဆိုတော့ဒီရုပ်ရှင်ကပေးတဲ့ message ကတော့ရမရမသိဘူးနော်ဘာလို့ရလဲဆိုတော့ဘာပြီးမှမိမရပါဒီဥစ္စာပေါ့အရက်တောက်တဲ့ဟာနော်အဲတခုဘာပွဲလို့ခေါင်းစဉ်မတက်လိုက်နဲ့အဲ့ဒီအကိုဟောပါပြီးသားဘောနော်ဒါတွေကပြောမယ်ဆိုရင်ကိုအိမ်မှာဟာသာသမီအမေဥမာအထူးသဖြင့်အမေရပါတောက်တာပေါ့နော်အမေရပါတောက်တဲ့ခါမျိုးဖြစ်လာပြီဆိုတဲ့ခါမျိုးကျတော့ကလေးတွေမှာဗာဖြစ်တယ်ဆိုတော့ဆိုရလိုမျိုးဒါဒီ drop the alcohol ဒီသုံးတဲ့အတွေ့သူ့ကိုမိသားစုကိုယ့်ရဲ့တငယ်ချင်းတွေမှာသုံးတဲ့အတွက်လေ emotional tension ရပါတယ်အဲဒါကျနော်အားလုံးကနေနေကျနော်ဒီ teacher ကအချွီနီးလေးလာတော့အားရစင်းခဏပေါ့ရလာတာဒီစကဲနောက်တစ်ခုက secure image now secure pressure ဒါဆိုတော့ teacher ပြောတဲ့မှာပါသွားပါပြီ secure image သာတော့အဲ့ဒီချိန်မှာ adolescent ရဲ့ puberty ဖြစ်လာတဲ့အခါမှာဟုတ်လားဘာဖြစ်လို့သူတို့ရဲ့ secure image တွေကတိတိတတ်တာကွဲပြားခြားနားလာကြပြီနောက်တစ်ခါအဲ့တော့မိန်းကလေးချင်းချင်းမိန်းကလေးရဲ့ယောက်ျားလေးနဲ့ဟုတ်လားအတူတူမဆောင်းအောင်လို့အတူတူမပေါင်းအောင်လို့စသည်ဖြင့်ဒီလို secure pressure ပေါ့နော်မိန်းကလေးမလို့ယောက်ျားလေးမလို့နော်အဲ့ဥပစုပါစုတချို့လူနိုင်ငံမှာဆိုရင် secure pressure နောက်တစ်မျိုးအပြည့်လေးဆိုမိန်းကလေးဦးစားပေးတဲ့အိမ်ယောက်ျားလေးဦးစားပေးတဲ့အိမ်အဲ့လိုပုံမှန်မူတည်ပြီးတော့လေ secure pressure က pressure ကြီးရှိပါတယ်အဲ့အတွက်လေ emotional tension တွေဖြစ်ရပါတယ်။အမိန်းကလေးမလို့လားယောက်ျားလေးမလို့ဆိုသည်ဖြစ်ပေါ့နော်။နောက်က social pressure အ social pressure ကြတော့လေဒီတိုင်းပါပဲ။လားဟိုနီကလေးတို့မနေနဲ့အလူကြီးဖြစ်နေပြီ။ဟိုအဲ့ဒါလေပါပေါ့သူ social pressure ရမှာပေါ့နော်နော် social pressure တော့မဟုတ် popularity နော်လူသိများလူသိများတယ်လူသိမများဘူးစသည်ဖြင့်နော်အဲ့ဒါကြီးကလည်း emotional tension တွေကိုဖြစ်စေပါတယ်နောက်က parental conflict နော် parent မိဘတွေအိမ်မှာတကြဲကြဲရန်ဖြစ်နေတာနော်မိဘတွေမြေပြိပခါရေးကြောင့်လေသူတို့မှာ emotional tension တွေဖြစ်နိုင်ပါတယ်။ Now changes at home အိမ်မှာပြောင်းလဲတာเนาะအိမ်မှာပြောင်းလဲမှုတွေမအမေကွယ်လွန်သွားတာမျိုးနောက်နောက်တစ်ခါဟာအေးတကူတယောက်ကွယ်လွန်သွားလို့ဟလာနောက်အိမ်နောက်ပြူတာမျိုးเนาะဒါမှမဟုတ်အဲ့ဟိုဒီစင်းတယောက်ယောက်ရောက်လာတာမျိုး change at homeအိမ်မှာရှိရပြောင်းလဲမှုတွေကလည်းဒီ adolescent တွေကို emotional tension တွေဖြစ်စေပါတယ်။အဲနောက်ဆုံးတစ်ခုကတော့ being bullied ဆိုအနိုင်ကျင့်တာအနိုင်ကျင့်ခံရတာပေါ့နော်။တကယ်ကြီးချင်းချင်းနော်မှလည်းဖြစ်နိုင်တယ်မိသားစုထဲမှာလည်းဖြစ်နိုင်တယ်။နော်ကိုထည့်ရင်အရွယ်ရောက်ပြီးသားအကြီးတွေကအငယ်ကိုအနိုင်ကျင့်တာမျိုးနော်။အဲအဲ့လိုမျိုးတွေကြောင့်လေဒီ adolescent တွေမှာ emotional tension တွေဖြစ်နိုင်ပါတယ်။အဲ့ဒါကဟိုစပေါ့နော်။ဟိုသူတို့မှဖြစ်လိဖြစ်တာရှိရ။အဲ့တော့သူတို့ adolescent တွေကသူတို့ရဲ့ emotion တွေကိုဘယ်လိုဖော်ပြလိရှိသလဲ။သူတို့ဖော်ပြလိပေါ့နော်။ဖော်ပြလိရှိရဲ့ emotion ကဒီမှာတော့၅မျိုးပေါ့နော်။အများစုကလည်းဒီလို၅မျိုးပဲဖော်ပြလိရှိပါတယ်
Alors, tu m'as dit quoi, la lave carotte, non? Tout ça pour. Au dit d'avoir les trous. Voilà. Le chicken bou pour bien les chier, avec la happiness. Non, happiness. Puis je mourir pour bien les chier. Curiosity, tu es illusé. Non, curiosity sera illusé. Philosophie dit ou pour bien les chier, un gars, d'autres ou pour bien les chier, dans le cas, un witness qui a parlé sur le menalou là, bon, non? Tout le menalou là, t'as maman, tout le acha, non? Alors, les goûts, pour bien les chier, sur le, adolescent dit, pour bien les chier, émotion, hein, émotion, les goûts, pour bien travailler, qu'est-ce qu'il y a? Alors, so toi, teacher, tu m'as appelé, emotional tension, les gars, tu l'as dit, ça, il y a un pied, non? Non, puis, qu'il y a une émotion, amuse, non, t'as l'eau. Tu m'as quand positif, il est pareil, négatif, il est pareil. Okay, now, alors, so, emotional maturity, puis, on, teacher, tu l'as dit, go, là, l'oublier, mais, so, yin, alors, winkle, il est pied, j'ai dit, non? သူတို့ကဒီလိုမျိုးတွေကိုသူတို့အခုအောက်မှာဖော်ပြတဲ့အချက်၃ချက်ပေါ့နော်အောက်မှာဖော်ပြတဲ့အချက်၃ချက်ကိုသူတို့အောင်အောင်မြင်မြင်လုံဆောင်နိုင်မယ်ဆိုရင်တဲ့သူတို့ကို emotionally maturity ဖြစ်တယ်လို့ပြောလို့ရပါတယ်နော်အဲ့၃ချက်ကဘာလဲဆိုတဲ့အခါကျတော့ they do not blow up emotionally emotion မထွက်ဘူးပေါ့နော် when others are present သူများဘလောက်ဟွာဖြစ်ဖြစ်သူတို့ emotion မထွက်ဘူးမဖြစ်ပေါ်ဘူးဆိုရင်မပေါ်ပေါက်ဘူးဆိုရင်လည်းဒါ emotional maturity ဖြစ်တယ်လို့ပြောလို့ရတယ်เนาะပထမတစ်ခုအသူများကဘယ်လောက်ပဲလာပြောပြောเนาะ emotion တွေဟိုတာပေါ့တစ်ဖက်လူကဘယ်လိုပဲပြောပြောသူတို့ဘက်ကပြန်ပြီးတော့ emotion မဖြစ်ပေါ်ဘူးဆိုရင်ဒီလူကို emotionally maturity ဖြစ်တယ်လို့ပြောဒီကလေးကို emotionally maturity ဖြစ်တယ်လို့ပြောလို့ရတယ်ကဲနော်နမန်နေမှာကြတော့ the individual assess a situation critically before responding to it emotionally instead of reacting to it and thinking အဲ့တော့ individual assess the situation critically အခြေအနေကိုဝေဖန်ပိုင်းခြားအကဲဖြတ်မယ်အမလုပ်ခဲ့လေ before responding to it emotionally emotion မထွက်ခင် emotion မတုံ့ပြန်ခင်မှာအခြေအနေကို critically assess လုပ်တယ် instead of reacting to it and thinking မစဉ်းစားဘဲနဲ့တုံ့ပြန်လိုက်တာမျိုးမဟုတ်ခင်နဲ့နော်မစဉ်းစားဘဲတုံ့ပြန်လိုက်တာမျိုးမဟုတ်ခင်နဲ့သူ့ကိုမတုံ့ပြန်ခင်မှာအခြေအနေကိုဘာဖြစ်ရမလဲ assess criticallyအဲ့လိုမျိုးလုပ်တယ်ဆိုရင်လည်းအဲ့လူကအဲ့ကလေးက emotional maturity ဖြစ်ပါလေ။နော်။မစင်းစားဘဲနဲ့ပြန်မတုံ့ပြန်ဘူး။မတုံ့ပြန်ဘဲနဲ့အခြေအနေကိုမတုံ့ပြန်ခင်မှာဘာလုပ်ရမလဲ။အခြေအနေကိုဝေဖန်ပိုင်းခြားရမယ်။နော်ဝေဖန်ပိုင်းခြားသုံးသပ်ရမယ်။အဲ့လိုသုံးသပ်နိုင်နေဆိုရင်လည်းအဲ့ကလေးကို emotionally maturity emotionally ရင်းချက်နေပြီပေါ့ကွယ်။ရင်းချက်နေပြီလို့ပြောပါမယ်။enough ka adolescent ni ha de are stable in their emotional response သူတို့ emotional response မှာသူက stable ဖြစ်တယ်ပြီးရင် they do not swing from one emotion or mood to another အဲ့တော့သူတို့ကဟောပေါ့ emotion တစ်ခုကနေတစ်ခုနောက်ထပ်တစ်ခုသူက swing မလုပ်ဘူးဥပမာ poison ပဲပေါ့နော်ကမလေးထားခဲ့လို့သူဝမ်းနေတယ် sadness ဖြစ်တယ်ဒါပေမဲ့အဲ့ sadness ကိုတခြားပေါက်ကွဲရဒေါသဖြစ်တယ်တခြား emotion အဖြစ် swing လို့မလုပ်ဘူးဆိုလဲသူ့ကိုဘာလို့ဖြစ်လို့ပြောမလဲသူ့ရဲ့ emotional response က stable ဖြစ်တယ်လို့ stable ဖြစ်တယ်နော် stable ဖြစ်ဖြစ်နဲ့သူချင်းဆိုင်အဲ့သူစမွေးကြလို့ဒေါသဖြစ်တယ်နော်ဝမ်းနေတယ်ဒါပေမဲ့အဲ့မှာကိုယ်ကိုခရဲဟုတ်သူအပြစ်တင်ဒီသူအပြစ်တင်နော်ဟိုသူစိတ်ဆိုးဒီသူစိတ်ဆိုးကိုကိုနာကျင်အောင်လုပ်အဲ့လိုမျိုးသူ့ရဲ့ emotion ကိုတခြား mood အဖြစ်နော်ခံစားမှုတွေအဖြစ်မပြောင်းလဲ swing မလုပ်ဘူးနော်ဒါမျိုးဆိုရင်လည်း
အကလေးကို emotionally maturity ဖြစ်တယ်လို့ပြောပါမယ်။နောက်ဒါကဟိုတခြားပြောခဲ့တဲ့ဥစ္စာကနော်အဲ့တော့ကလေးတွေကိုတခြားက emotionally maturity ဖြစ်အောင်လုပ်ပြရမယ်။အဲ့လိုလုပ်ဖို့အတွက်ဆိုရင်ဘယ်လိုလိုမျိုး emotional maturity ဖြစ်တယ်လို့ပြောလဲ။ဟိုဒီ၃ချက်နဲ့ပြောထားတယ်ဒီ၃ချက်ဒီလိုမျိုးသုံးချက်နဲ့ကိုက်ညီရဲ့လူတွေဆိုရင် emotionally maturity ဖြစ်တယ်လို့ပြောတယ်။ကဲအဲ့တော့နောက်တစ်ခါဒါလေးရတဲ့ teacher ဥစား9 more လေးပဲရှာပြီးတော့ထည့်ပြီးထားတာပါ။ level so 6 level of emotional maturity. Emotional maturity level သစ6မျိုးခွဲထားတယ်။ပထမတစ်က emotional responsibilityEmotional honesty, emotional openness, emotional assertiveness, emotional understanding, emotional detachment. So the 6 မျိုးခွဲထားတယ်။နော်။အဲ့တော့ emotional responsibility. အဲ့ဘယ်လိုအမျိုးဖြစ်မလဲ? Emotional responsibility.Responsibility ဆိုတာဘူဘူဒီအတဝင်တဝင်ပြရမှာတဝင်ပြရပေါ့အဲ့တော့တဝင်သိမှုတဝင်ရှိရဲ့လို့ခံစားရပါတော့တဝင်ရှိရဲ့တဝင်သိရဲ့လို့ခံစားရနော်အဲ့တော့ emotional honesty ပါပြမလဲယူသားရယူယူသားသားခံစားမှုရှိရမယ် emotional honesty နော်ဟိုအများရှိမှာတော့ယူသားခြင်းအောင်ဆောင်းပြီးတော့နော်အစိတ်ဟိုအပြင်းအထန်မျိုးအခုဒီဟို for example နော် for example တို့တချို့ဒီမှာရှိပါတယ်တချို့ဒီမှာရှိပါတယ်လူလဲဆိုတော့အဲအဲ့ဒါဆိုစိတ်ထဲကတော့ဟာအမေစုကိုသဘောကျတယ်အမေစုကိုသဘောကျတယ်အဲ့ဒါပေမဲ့လို့သူတို့စီမလုံးနိုင်စီမလုံးနိုင်ဆိုတာ honesty မရှိရဘူး honesty မရှိရဘူးနော်အဲ့ဒါမျိုးဆိုလို့ချင်းဖြစ်ပါတယ်နော်ဒါ emotional openness ပွင့်ပွင့်လင်းလင်းရှိရမယ်နော်ကိုယုံကြည်ရနော်ကိုမှန်တဲ့ခြင်းတဲ့အရာမှာကိုယ့်ရဲ့ခံစားမှုကယုံဟာ emotional ရ openness ယုံပူပွင့်လင်းလင်းပေါ့နော်ယုံကြည်မှုကိုယ့်ရဲ့ဝင်လင်းမြင်တာမှုရှိဝင်လင်းကြိုက်ကြိုက်တယ်ကိုယ်မကြိုက်မကြိုက်နော် emotional openness now emotional assertiveness assertiveness မဟုတ်မခံနော်မဟုတ်မခံအဲ့တော့မဟုတ်တာပြောရင်တော့ငြိမ်းခံနေငြိမ်းချမ်းနေရမယ်ဆိုတော့မဟုတ်တာပြောလို့ငြိမ်းချမ်းနေမယ်ဟုတ် assertiveness ဆိုတာဟောတချို့ကကြတော့အဲ့ဒါကိုချက်ကောင်းစိတ်မခံလို့အဲ့ဒါကဟောပေါ့ချက်ကောင်းစိတ်မခံဆိုတဲ့စိတ်ကကြတော့ဟောပေါ့ aggressive ဖြစ်တာပေါ့နော် aggressive ကကြတော့ရန်လိုတာသူကရန်ဟိုရန်လိုတာမဟုတ် assertiveness ကမဟုတ်မခံစိတ်ရှိရမဟုတ်ရင်ခေါင်းကိုမခံနိုင်ဘူးငြိမ်းချမ်းနေနိုင်နော်အဲ့ဒါကိုမနေ့ကရတီးရရနော်တော့က emotional understanding ကို emotion ကိုနားလေတာနားလေတာဟောအခုတစ်ခါလေးဟာဒါကလေးတို့နားလေကြမှာပုရုစေမှန်တဲ့မြတ် emotion မကင်းအတီချာတော့ဟာကိုယ်မှာရှိရဲ့ဟာ moral နော် cognitive social ဒါရင်းနဲ့တီချာတော့ကိုယ်မှာရှိရဲ့ဟာကိုယ့်ရဲ့စိတ်ခံစားချက်အရင်းနေကိုเนาะဆိုတော့ဒီချက်ပြောတဲ့เนาะ moral cognitive social เนาะအဲ့ဒါ ਈ နဲ့ကိုယ့်ရဲ့ခံစားမှုတွေကို negative ဘက်မရောက်အောင်เนาะဆိုတော့ဘာလို့ ਆ လဲဆိုထိန်းရเนาะထိန်းရအဲ့တော့ထိန်းနေဆိုတာမျိုးကတခါလေးမှာအာမတန်လို့မန်ရှော့ဒရိုက်တာမျိုးမဟုတ်ဘူးပြောတာချင်းမဟုတ်ဆိုတော့emotional maturity မှာเนาะမှတ်ပါစပါစု
ဟုတ်လားဒီနမတိမှာဆိုရင်တခြားလူတွေဘာပဲလုပ်လို့ကိုယ့်ရဲ့ emotion တွေမထုတ်ပြအောင်တော့မထုတ်ပြအောင်ဆိုတာဟာဟိုဟောကိုယ်လာပြီးတော့ဆဲနေရယ်ကွယ်ဥပမာပေါ့နော်ဆဲဆုံနေရယ်ဆဲနေမှန်းသိရယ်ဆဲနေရယ်ဒါပေမဲ့ तू ကကိုယ့်ရဲ့ငါအထက်လူကြီးမဟုတ်လို့ဒါမို့ရင်ပြန်ပြီးမပြောရင်လို့ငါအာနာရှိရဲ့ပုံမူတရားမျိုးမပြောရင်လို့ရင်ခတ်ကိုယ့်ရဲ့ emotion မပေါ်တာမျိုးမဟုတ်ဘူးသူ့ကိုပြန်ပြောလိုက်ရင်ကိုယ်အနေနဲ့ရှိလို့ရင်ခတ်နေလိုက်တာမျိုးအဲ့လိုပြောတာမျိုးမဟုတ်ဘူးเนาะဒီနံပါတ်1မှာ they do not grow up emotionally when other are present သူတို့တစ်ဖက်လူလောက်ပဲ emotion တွေဖြစ်ဖြစ်ပြီးကိုယ့်ကိုပြောနေပြောနေကိုယ့်အကူဘာဖြစ်လိုက်တာလဲဆိုတော့ emotion ကဟိုမှာပေါ့ဟိုမျက်စောပြားဟောခဲ့တဲ့တရားရှိလေသူ့ကိုပုံနာကြီးရဆဲတော့ဟာဆဲတော့ဟုတ်အရှင်ဘုရားတပည့်တော်တော့ဆဲနေရအောင်အရှင်ဘုရားပါတပည့်တော်ထောသားမဖြစ်ဘူးလားဆိုတော့เนาะမင်းဥစ္စာအတင်ပေးတဲ့ပစ္စည်းဟိုတဲ့တစ်ဖက်လူကလက်မခံအဲ့ပစ္စည်းကဘယ်သူစီပြန်ရအောင်လဲဆိုတော့ကျွန်ုပ်စီပြန်ရောက်ပါမယ်ဆိုအဲ့လိုမျိုးပေါ့အဲ့လိုသဘောထားလိုက်တာကိုပြောချင်တာပေါ့နော် emotional maturity ဆိုအာမတန်လို့တခြားဆိုလို့ချင်တဲ့ဘောအာမတန်လို့မန်လျှော့လိုက်ရမျိုးမဟုတ်ဘူးအဲ့ဒါကအဲ့လိုဖြစ်ရင်ဘလို့ပြန်ပြီးဖြစ်နိုင်လေဆိုတော့ဟဲ့နံပါတ်3လိုမျိုးပြန်ဖြစ်စေတယ်။ when emotion ဟုတ်လားအိမ်ဥစ္စာပေါ့နော်။ဟိုကြောင်းကိုစစ်စေးလာတယ်စစ်စေးလာတဲ့အခါမျိုးစစ်စေးလာတဲ့အခါကျတော့နော်ကိုယ့်ရဲ့ဟောပေါ့ချွင်ရင်းချွတ်တီကိုထောက်ပြပြီးတော့ဟောပေါ့အပြစ်ပြောသွားတယ်။အပြစ်ပြောသွားတဲ့အခါကျတော့ပြန်မပြောရင်နော်ကိုယ့်ထက်အချက်လူကြီးမလို့အဲ့ဒီအခါကျရင်ကိုယ့်ရဲ့ emotion ကိုအိမ်မှာရှိရဲ့တခြားလူတွေကသုံးမဟုတ်เจ้าหุบดีဆိုလို့ရှင်လေဟာဟိုပြုံးလို့เนาะยုံเสียเจ้าเสียကိုပြန်ပြီးတော့တစ်ဆင့်ပြန်สู่လိုက်တာဆိုရင်ဒါဟိုဟိုမှာကအာမတန်လို့မန်ရှော့လိုက်တာတကယ် emotion က not blow up ဘူးเนาะကို emotion repress လုပ်ထားလိုက်တာညှုပ်ထားလိုက်တာပြီးတော့မှဘာဖြစ်လဲအဲတခြားတနေရာမှာပြန်ပြီးတော့ပြောင်းလိုက်တာနော်အိမ်ရောက်တော့မှကလေးရမ်းတယ်မိမရမ်းတယ်နော်ကိုနိုင်တဲ့လူပေါ့နော်ကိုပြန်ကိုပြောလိုက်လို့ဟာကိုဒေါသဖြစ်လိုက်လို့ကိုပေါက်ကွဲလိုက်လို့ကိုကိုပြန်ပြီးဘာမှအနေမပြုတ်နိုင်တဲ့လူတွေရမ်းတယ်ကလေးမေကိုသားသမီးမဲရိုက်တယ်ဒါမျိုးတွေပြောတာနော်အဲ့ဒါဆိုရင်ဒါ emotional maturity လို့မဟုတ်အဲဆိုတော့ဒီချက်ပြောတဲ့ဥစ္စာသူ့သူဘာပြောပြောနော်သူ့ကြည့်ပြောတာဥစ္စာပေါ့အော်သူသူပြရင်ငါလည်းမယူဘူးသူမှသူ့အတူပူလောင်လိုက်တာဆိုတဲ့ဟာမျိုးပေါ့နော်အဲအဲ့လိုမျိုးဖြစ်မှ emotional maturity ဖြစ်တာအဲအဲ့ဒါတော့ကလေးတို့တေချာချာကိုယ်ကိုယ်ပြပြသိဖို့လိုပါတယ်အဲ့တော့ဟိုအသက်ကြီးရနေရတယ်လည်းမဆိုင်အသက်ကြီးမဲ့လူတွေ emotional maturity ဖြစ်တယ်လို့လည်းပြောလို့မရအသက်ကြီးရနေရတယ်မဆိုင်ဘူးနော်အဲကိုယ့်ရဲ့ပေါ့ဆိုတော့တေချာလို့အရှိမပြောခဲ့သလိုကိုယ့်ရဲ့ hectic မကြီးနောက်ကပစ်ဆက်ပေါ့ environment အဲ့ body မှာမူတည်ပြီးတော့နော် emotional maturity ဖြစ်မှုဖြစ်မှုဆိုတာအဲ့ကွာချပါတယ်နော်အဲ့ကျတို့ဟိုဘာသာတရားကိုဆိုင်နေမိသားစုပတ်ဝန်းကျင်မှာဆိုရင်သတော်လူမျိုး emotional maturity ဖြစ်အောင်ဒေါသကိုဘယ်လိုထိန်းရမလဲနော်ဒေါသကိုဘယ်လိုထိန်းရမလဲစသည်ဖြင့်ကိုယ့်ရဲ့အိတ်တမစ်စရီယစိတ်တည်ဒါလေး emotion ပဲเนาะအိတ်တမစ်စသူများကိုမနာလို့ဝင်တူတာเนาะဒါလေး emotion ပဲအဲ့ဒါကိုဘယ်လိုထိရမလဲဆိုတော့သူ့ရဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေရှိရခါမျိုးအဲ့ဒါတွေကိုကွယ်ဟောပေါ့တကယ်ကြင့်ကြံအာထုတ်တဲ့လူတွေဆိုရင်ဒါ emotion ဒေါသအမှုဖြစ်လဲဆိုတော့အလိုလိုျော်နေတာเนาะနောက်တစ်ခါဟိုနောက် detachment ကကြာတော့အစွဲကင်းတာပေါ့เนาะအစွဲကင်းတာဖက်မလိုက်တာအဲ့တော့ detachment ပေါ့ emotional detachment เนาะအစွဲကင်းရမယ်เนาะအဲ့ဒါကိုသူက sixth level emotional maturity ဆိုပြီးတော့เนาะဒါပေါ်ပြထားပါတယ်ဒီအဲ့တော့ဒီကျတော့ emotional maturity ဖြစ်ဖို့အတွက်ဆိုရင်เนาะအဲ့တော့ဒီမှာ fear anger လို့เนาะဒီဥစ္စာတွေကိုဒီ negative emotion တွေပေါ့เนาะnegative emotion တွေဒီချက်တို့ကเนาะဟို positive အဖြစ်ကြောင်းနိုင်တယ်เ
เนาะเปียงไหนมั้ยสุยิงอุปมาแองงาไม่ผิดเพเนี่ยออปติมิซินอะกาวเนี่ยไล่มั้ยตูดอซ่าอียังจีนี่ออจีออดอซ่าจีมาบ่ตูดีโลดีโลเฉินนี่จ้ะกูก็บ่ลงไปไล่ตาแหละอะกาวเนี่ยปีไล่มั้ยสุยิงเอซอดว่าปูมาโหสับผิดเนาะทีมาทีมาโรโอ้โอ้สารมาป่าวเนาะเออดูได้ยารอเนาะฟีอาชิยาเวเนาะฟีอาโอตู้เนี่ยปูมีอินเทนซีไม่มีอ่ะเนาะจูซาเมแองกาดูได้มาเลยโอซาปอโอดอดาชิยาเวเนาะดอดาโอปูบิโอปูบิโออินเทนซีไม่มีอ่ะเนาะไม่มีอ่ะเออดอดาเซนเนเบตาบาเลยแฮปปี้เนสเนาะแฮปปี้เนสကိုစိတ်ကိုကိုကျင့်တတ်အောင်เนาะ contentment ကကြတော့ဗာလဲဆိုတော့ကြောင်ရဲ့တင့်တယ်ရောက်ရအောင်เนาะလောဘလောဘရှိရင်လေဟုတ် fears ကဒီကတော့ support ကြောက်တယ်ဆိုတာဟုတ်ငါပြီးမှကြောက်တယ်မစိုးရင်မှကြောက်တယ်เนาะငါမွေးသားမှကြောက်တယ်เนาะအဲ့ဒါတွေကလောဘเนาะလောဘအဲ့အရာကိုဟို contentment ကြီးဟိုတင်းတိမ်ပုံစံပေါ့တင်းတိမ်ရောင်ရဲကြမယ်ဆိုရင်နော်အဲ့တော့ဘယ်လိုပဲဖြစ်အာဟိုဟိုချမ်းသာတဲ့တစ်ချီမှာ feel ရရှိရပေါ့နော်ချမ်းသာတဲ့တစ်ချီမှာသူပစ္စည်းတွေဘယ်သူများလာခိုးမလဲနော်အဲသူ့ရဲ့အိမ်ရှိတစ်ပြအောင်မနေတံတောင်းစားတော့ဟုတ်လားပြပြရှူရှူမဲ့တချီတောင်းနေတောင်းပြီးပြန်လာတယ်စားတော့ပြီးတရေးအိတ်တယ်သူ့မှာပြင်မအိတ်ညာညာဆိုလဲကောအိတ်ကောင်းကြီးမအိတ်ရနော်ဘာပစ္စည်းဘသူလာခိုးမလဲ the fears ပေါ့နော် apps ဟိုအရောကွာကူမနေ့တောင်းပြီးမနေ့တောင်းမယ်မနေ့စားစားလိုက်တယ်ညာစားကဘာနဲ့စားပါမလဲညာကြိုင်တောင်းလို့ရပါမလားဆိုရဲပူပင်တော့ကမှုမရှိသူ့မှာတင်းတင်းရောင်ရဲအတွက်ဘာဖြစ်လဲ happiness ဖြစ်တယ်ပြပြောမဲ့တချင်းလေးတည်းအေးအေးနဲ့နော်အဲ့တော့တချင်းရက်သွားမေးမိသူဒရောင်းလာလို့ရပြီမိဘာကလို့ပြပြောရွှေနေငါမှချမ်းသာတဲ့တချင်းဖြစ်တာတော့မပြောနိုင်ဘူးနော်ဘာဖြစ်လို့လဲသူ့မှာစစလိုမျိုးပုံပြင်တော့ကရင်နေနော်ကြောက်အကြောက်တရားကြီးပေါ့အဲဒါဆိုရင်ဒီချေလို့တွေကကိုယ့်ကိုအိမဒီလိုတွေရှိရဲ့ဒီတိုင်းတော့တွေ့ကြုံရမှာ fears တဲ့ဒီအိမရှိတဲ့မြတ် emotion တွေတွေးကြုံရမယ်အဲ့တွေးကြုံလာတဲ့တွေးကြုံရတဲ့ emotion တွေကိုเนาะ positive ပဲဖြစ်ဖြစ် negative ပဲဖြစ်ဖြစ်အလွန်ကြုံ happiness ဖြစ်ရင်လေသူကဟိုအရင်ပေါ့เนาะပျော်အပျော်လွင်လေသူကမကောင်းဘူးကိုယ့်ကိုဟာဒီထိန်းနိုင်ဖို့ထိန်းနိုင်မှဒါ emotional maturity level ကိုရောက်မှဖြစ်တယ်เนาะအဲ့ကြောင့်မလို့ဟလားဒီကျလို့ရကိုခလီလေးပေါ့เนาะအခု adolescent အရွယ်မှာရှိရဲ့ adolescent နေရဲ့စကြောတက်တည်ရဲ့ emotional development မှာအခုတိကျပြောခဲ့တာတွေပြန်ပြီးတော့ချုပ်မယ်ဆိုရင်ဟလာကောင်းတာဒီเนาะပဝင်းကျင်ကြောင့်ခလီလေးရဲ့ emotional ရဲ့ emotion เนี่ย negative ကိုရောက်သွားတာလည်းရှိနိုင်တယ်လို့ဟလာ positive ကိုရောက်သွားရောက်လာနိုင်တယ်လည်းရှိတယ်เนาะသူတို့ရဲ့ emotion ကိုထိန်းခြင်းဥစ္စာပေါ့ထိန်းအလို့အလို့အကျုံမဖြစ်အောင် intensity တွေမများအောင်ထိန်းခြင်းဖြင့်ထိန်းခြင်းဖြင့်ကလေးတယောက်ရဲ့ identity နော်ဆိုတာတိကျပြောခဲ့ရဲ emotion နဲ့ဘာနဲ့ဆက်ဆက်နေလဲ identity နဲ့ဆက်ဆက်နေအ three identity တွေကလည်းပို့ပြီးတော့သူတို့ ਨੇ ဟုတ်လား adaptive ဖြစ်တဲ့နော် adaptive ဖြစ်တဲ့ identity ကိုရလာမှဖြစ်တဲ့အတွေ့နော်တိကျတို့ဆရာဆရာမတွေအနေနဲ့နော်ကလေးတွေကိုဒီသူရဲ့ခံစားမှုတွေနဲ့ပတ်သက်ပြီးတော့เนาะ need to be comfortable talking ပြောတဲ့အခါမှာเนา
ပြောတဲ့အခါမှာအလော့အကျုံနော်အလော့အကျုံပြောတာမျိုးမဟုတ်ဘင်းနဲ့နော်တက်တောင်တက်တာနော်ဟိုကလေးတွေကိုကုညီဖေးမှခြင်းအဖြစ်နော်သူတို့ရဲ့ခံစားမှုပြင်းထန်တာကြီးနော်အစွန်ရောက်တာကြီးကွာရှော့ချပြီးနိုင်မှာဖြစ်ပါတယ်နော်အဲအကြောင်းမလို့ဆယ်ဆယ်မရင်းနေဒီ adolescent ကာလမှာနော်သူတို့ရဲ့ဟုတ်ပါတော့သူတို့ခံစားရတဲ့ emotion အခြေအနေကအရန်ကိုဟလာဟိုမြင်နိုင်မြင်လေအရန်မြင်နေနေလေအရန်နေတာเนาะအဲ့လိုမျိုးအခြေအနေဖြစ်တဲ့အတွက်เนาะအဲ့ဟာနေမှကလေးတွေကဥမာအရန်မခံစားနိုင်လို့လို့ကိုသူတို့ဟိုသူ suicide လုပ်သွားတယ်အဲ့ဒါဆိုရင်အဲ့သူတို့ရဲ့ emotion တို့မထိန်းနိုင်ဘူးမထိန်းနိုင်ဘူးအဟိုတနည်းကဆိုတော့ဟိုခုနှစ်တည်းရောတေချာမမမီရောပါနော်ဆယ်တန်းအဲ့တော့ဆယ်တန်းမရှိသေးစနေတန်းတော့နော်ဆယ်တန်းမှာဟိုမအောင်နာလားဟိုဘုံလူသူတို့ဂျင်းတော့ဘုံလူမရတော့ဘူးပေါ့ကိုဆူဆိုင်လုပ်ပါဆိုတာလေနော်အဲ့ဒါမျိုးတွေဘာဖြစ်လဲဟိုလူအဲ့ဒီခါအဲ့ဒါမျိုးတွေမျိုးဖြစ်တဲ့အတွက်တေချာပြောချင်တဲ့သဘောကနော်ကိုကလေးကိုကလေးတွေကိုဟိုအရင်ဖြစ်စေချင်တဲ့တော့ချင်းဒီချက်ချင်းမှာရေဖြစ်စေချင်တဲ့တော်ချင်းနေဆိုတာလေဟိုစပေါဥပမာကိုကကျူရှင်တင်နေဆိုတော့ကျူရှင်ကိုကျူရှင်နေမယ်ထွက်အောင်ဒါမို့လို့ရှင်လေအကြောင်းဒီမှာဆိုရင်ကလေးတွေကိုခုံလူထွက်အောင်တင်နိုင်တယ်သူကဟိုစုချတယ်လေဟာဟိုဓာတုပိဒါဘာသာကိုခုံလူထွက်အောင်တင်နိုင်တဲ့အတွက်ဆံမကိုခုံလူထွက်မဲ့ဆိုဟိုအဲ့လိုကြီးဟိုကြောင်းလာမှမပြောတော့ဘူးเนาะကလေးတွေမှာသူတို့ရသူတို့သူတို့ capacity နဲ့သူတို့အဲ့သူတို့ဒီ capacity လေးကိုဟလာဟိုစိတ်အေးလေးနဲ့သူတို့လုံနိုင်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားအထောက်ဖို့ပဲကိုက try လုပ်ပြရမှာလေအမနီမင်းထွက်လို့မဖြစ်ဘူးနော်နင်မဖြစ်ဘာဖြစ်လဲညာဖြစ်တယ်ကလေးကိုအဲ့လိုမျိုး pressure တွေမိသားစုကလည်းပြီးတယ်နောက်တချို့မိသားစုဆိုဘယ်သူမှဟိုသူတို့အဲ့လိုမျိုးလေဟို tuition တွေခေါ်ရမယ်လို့ဘယ်သူဘသူကပြောစပြောလဲတော့မသိဘူးတိကျတယ်တော့ဆရာကြီးပဲနေမှာပါကွဆရာကြီးကျူရှင်ရကျင်တိုင်းလေအာကျူရှင်ဟိုအသင်ဒီအသင်အဲ့ဒါမှကလေးကဘာဖြစ်မညာဖြစ်မင်းအမိမရလေအဟုတ်မှပြောလေဟိုတချို့ဆိုအဲ့ဆယ်တန်းဆန်တန်းတော့တချို့မသိသေးဘူးနော်ဆယ်တန်းတစ်နှစ်တစ်နှစ်ဆိုတချို့ရန်ကုန်မှာနေတော့ဆိုမိဘတယောက်ကဟိုလောက်ကုန်လေသူတစ်နှစ်ပတ်လေဆိုရှင်ဟောပေါ့တလောက်တော့ဆယ်ကျင်းလောက်ကုန်တစ်နှစ်လုံးကဆို300ကျော်ကုန်တယ်အဲ့ကလေးတွေဆယ်တန်းအောင်မို့တဲ့အဲ့လိုမျိုးဆိုတော့မိဘတွေကလည်းကလေးကိုဘယ်လိုပရက်ရှာပေးလဲမင်းညတော့ငါပတ်စံနေကောင်းတာနင်းရမို့ဘောနီးနေချင်းမအောင်မဖြစ်မဲဘာဖြစ်လဲညာဖြစ်တယ်နဲ့လीအဲ့လိုမျိုးတွေဆိုလीအဲ့တော့ကလေးကဘာဖြစ်လဲဆိုတော့ stress တွေများလာတော့ဒါကသူဖြေမဖြေနိုင်မှာမဖြေမဖြေမဖြေနိုင်မှာဘာလားဟောအဲ့လိုတွေနဲ့ဆိုတော့ဟိုအဲ့လိုတွေမလုပ်ကြပါနဲ့နော်ဒီစာဝန်းမအောင်တော့လေဟိုဂုံလုံးမထွက်တော့လေဘာဖြစ်လဲနော်အဓိကကသူလုံးချင်တဲ့ဥစ္စာကိုလုတ်အောင်လုတ်အောင်ဟလာလုတ်ဥစ္စာလုတ်ခွင့်ပေးရမှဒီမိဘတောင်းနော်အဲဒီမှာကျတော့ဒီကျွန်တော်နိုင်ငံမှာကျတော့အဲ့ဒီစမီးပွဲအထူးသဖြင့်အဲ့ဒီဥစ္စာပေါ့နော်တက္ကသိုလ်ဝန်ထမ်းတောင်းဟိုဟာဖြစ်တဲ့အခါမျိုးကျတော့ clear တွေ ਆ လीဟိုရန်ပရက်ရှာများတယ် stress တွေများပြီးတော့တကယ် structful person တွေပဲเนาะအဲ့ဒါကအဲ့လိုမျိုး track ကလေးတွေကိုပြုစုပြောင်းထောင်တာကနီးမဲ့လည်းမဟုတ်ပါဘူးပုံဟို emotional ရှိရမယ်လူချင်းနဲ့အောင်မြင်ချင်းနဲ့ဆိုတော့ emotion ရှိရမယ် emotion ရှိမှတော့ကဖလာနဲ့ motivation လာ motivation လာမှမဆိုပါဆိုကလေး learning မှာ emotion အများကြီးပေါ့ဥပမာ teacher ပြောနမူနာပြောမယ်ဆိုရင်အခုစာအခုဒီအခုဒီချက်ပြောတဲ့အကြောင်းအရာကိုကလေးကနားလည်းသဘောပေါက်ပြီးတော့ဟုတ်ပါလားလက်ခံနိုင်ရင်ဒါတို့ကလေးတို့အဲ့မှတ်လိုက်တဲ့အကြောင်းအရာကြာရှင်းမှတ်ချက်ချင်းရောက်တာအဲ့ကြောင့်ဒီချက်လို့စမှာ affective domain ဆိုပြီးရှိရနော်ဟို domain သုံးခုရှိရယ် cognitive domain affective domain psychomotor domain ဆိုပြီးတော့ cognitive domain ကကြတော့မှတ်သားတာပေါ့နော်အញ្ញရင်နဲ့ဆိုင် affective domain ကကြတော့နှလုံးသားနဲ့ဆိုင်တယ်နော် psychomotor domain ကကြတော့ပြန်ပြီးတော့အသုံးချတတ်တာနော်အသုံးချတတ်တာအဲ့ဒါမှဒီကျတော့ H 3လုံးဆိုပြီးတော့ H ကဟန်ရဲ့ Heart ကအဲ့
အဲ့လမ်းလေးမှာဟာတီဘူးလို့ဟာတီရဲ့ဆိုတာခံစားမှုဆိုတဲ့ emotion ဟိုတီချာပြောတဲ့အကြောင်းအရာတွေကကလေးတို့ရဲ့ဟာ online ငါလည်းဆယ်တန်းတော့အဲ့လိုပါလား pressure ကြီးများပြီးတော့အမတ်ကရသင့်သလောက်မရလိုက်ဘူးအောင်မြင်သင့်သလောက်မအောင်မြင်လိုက်ဘူးနောက်ဆက်ပြီးအဲ့လိုမျိုးဖြစ်သွားရဆိုရင်ကလေးတို့ရင်မထဲရှိရောက်သွားဟာတီတယ်ဟာတီတော့မှအဲ့ဒါပါပြီလေပြန်ပြီးတော့ apply လုပ်ပြန်ပြီးတော့အသုံးချလိုက်ဟာမထီတဲ့ရတော့နော်ခေါင်းထဲမှာဘယ် store လုပ်ထားမယ်ဆိုရင်အဲပြန်ထုတ်ဖို့အခါကျလို့ရှိတော့ဘာဖြစ်လဲဆိုတော့ရင်မထဲရောက်တဲ့ဟာလောက်ကဟုတ်ဘာမဖြစ်ဘူးဟိုဆွတ်ဆွတ်မြေမြေရှိမရင်မထဲရောက်မှာဆွတ်ဆွတ်မြေမြေရှိရယ်နော်ဘာလို့ဆိုတော့ဟိုတချင်းဆိုရင်လေကိုကြိုက်တဲ့တချင်းလေးဆိုဘယ်ချင်းဖြစ်ဖြစ်မှတ်မိဟိုရတာနော်အဲဟတ်ချီထားလို့နော်အဲအဲ့လိုအဲအကြောင်းလို့ဘာပြောပြောကလေးတွေကိုဒီကျတို့ရဒီ adolescent အရွယ်မှာသူတို့မှာ changes တွေကအရမ်းများတဲ့အတွက်เนาะသူတို့မှာစိန်ခေါ်မှုတွေများတယ်များတယ်လို့သူတို့မှာဟလာဒီ emotion နဲ့ပတ်သက်လို့เนาะ intensity များတယ်ပေါ့เนาะကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်เนาะများတယ်များတာကိုဒီလိုများလေးရှိတယ်ဆိုတာကိုဆက်ဆက်မတွေသိထားပြီးတော့သူတို့ရဲ့ feeling တွေကိုဘလို့ဖြေလျှော့ပေးမလဲအဲ့လိုမှမဟုတ်ဘဲနဲ့ပိုးပြီးတော့အဲ့ဒါ၄တစ်ထည့်၄အောင်လုပ်မယ်ဆိုရင်တော့ကလေးတွေအတွက်ကလူလာအပ်တဲ့စူးကျူးတွေပါတက်ရောက်စီနေမှာဖြစ်တဲ့အတွက်ဆယ်ဆယ်မှတွေအထူးသတိပြုဖို့လိုပါတယ်လို့ပြောကြရင်လည်းတချို့ရဲ့ဒီဆွေးနွေးချက်ကိုဒီမှာပဲအဆုံးသတ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့ကလေးတို့ဘက်ကလည်းပြန်ပြီးတော့မေးမြန်းဆွေးနွေးချင်တာရှိရင်မေးမြန်းဆွေးနွေးနိုင်ပါတယ်ရှိပြီရည်ပြည်လုံးတဲ့အခါမှာတကယ်ချင်းချင်းပြန်လည်ဆွေးနွေးခွင့်ပြုတာဆိုတာဆက်မွေးပွဲရလေဥစ္စာပုံစံမျိုးမျိုးရှိရယ်ဟုတ်အဲ့ဒီနှစ်တစ်ခါမှာဘယ်နှစ်ဥစ္စာလူချင်တာပဲတခြားတခြားတော့မမှတ်မိတော့နော်တခြားအဲ့ဒီတခြားတော့ပညာရေးမှာလေအုံးကျွတ်ဖြစ်သွားသေးတယ်အိုးကျွတ်ကျွတ်ဖြစ်တယ်ဆိုတာဟိုဟာလေအဲ့လိုမျိုးပေါင်းဖြေရမယ်လို့ပါလို့လေနော်ပေါင်းဖြေရမယ်လို့ပါလို့အဲ့လိုမျိုးအဲသားဆုလို့ကျင်တာအဲ့လိုမျိုးပြောရမလားအာမော်ဘူးကမှသူတို့ကဟိုပေါ့အဲအဖြေနဲ့ပတ်သက်လို့ပေါ့နော်သူကအာအချင်းချင်းပြန်လာဆိုးရတာရှင်းနိုင်တာပိုင်းတဲ့မျိုးလောက်တာအဲအဲ့လိုမျိုးဟာအဲ့ဒါတင်မတင်ပေါ့ကွန်ပျူတာပေးမတင်တဲ့မဟုတ်ဒီမဟုတ်ဟိုအဲ့လေဒီလိုပမာပြီးမှအဲ့လိုတစ်ခါဖြစ်သွားသေးရဲ့လေဟုတ်တယ်မလားအတူတူပေါင်းဖြည့်လို့ရတယ်ဆိုပြီးတော့လေနော်အဲ့တော့လည်းတော်တော်ကြီးရိုက်သွားသေးရဲ့ပေါ့နော်အမှန်တော့တိုင်ဒီလိုမျိုးစတာရေဟို exam မဟုတ်ဘူးတိလာအဲ့ဒါလေအဲ့တော့ဒုစမဟိုတကယ်သုံးရမယ့်ဥစ္စာကတကယ်သုံးရမယ့်ဥစ္စာကသူကပီးယားဟောပေါ့เออบักคอมเลยชายเซ็นเตอร์เนี่ยตั้วมั้ยสูงเนาะเลนเนอร์เซ็นเตอร์เนี่ยตั้วมั้ยสูงตัวไอ้หลูนี่อุสุภွဲပြီးတော့ဖြေခိုင်းခြင်းအဖြစ်ဖြေခိုင်းခြင်းဖြစ်ညံ့ဥစားပေါ့အားနဲ့ကလေးကိုအားသာတဲ့ကလေးကနေပြီးတော့အားမကျရှိတဲ့ကလေးကိုအားသာတဲ့ကလေးကနေပြီးတော့လက်တွဲပြီးကူညီပြီးတော့အဲ့လိုဖြည့်ရှင်းခိုင်းမှုဖြည့်ရှင်းခိုင်းမှုပေါ့နော်ဒါပေမဲ့ဒီချက်တို့စီကဖြတ်ညက်ကက်လုပ်တယ်နော်အဲ့ဒါတို့ဟိုဥစားပေါ့ဖြတ်ညက်ကက်လုပ်တယ်ဘယ်လိုဖြတ်ညက်ကက်လုပ်လဲဆိုရင်ဥပမာကွယ်နိုင်ငံညာသူများနိုင်ငံတွေမှာလုပ်တဲ့ပညာရေးစနစ်တွေကိုနော်ပညာရေးစနစ်တွေကိုဒုရီစီဒုရီကကူးမယ်ဆိုရင်ဒီအောင်ဒီနိုင်ငံလောက်တာကိုသဘောကျတယ်ဆိုရင်ပုံတူကူးမယ်ဆိုရင်ဒုရီကအဆဆုံးတော့မကူးနော်အဲ့လိုချင်တဲ့နေရာလေးပဲဖြတ်ညက်ကက်လုပ်ပြီးကူးလိုက်တဲ့အခါကျတော့အဲ့ဘလူလာအပ်တဲ့ပြဿနာကြီးဖြစ်ကုန်နော်ဥပမာဟိုတီချာတို့ဘလောက်2000ခုနှစ်လောက်ပေါ့နော်2000ခုနှစ်ဝင်းကျင်လောက်မှာတအားတို့မွေးကျွန်တော်တို့မွေးဦးမယ်အဲ့မှာတီချာတို့ဘာစပေါ်လာလဲဆိုတော့ CPR ဆိုပြီးတော့2000ခုနှစ်မတိုင်ခင်လေးပါပေါ့နော် CPR ဆိုပြီးတော့ပေါ်လာတယ် CPR ဆိုတာက cumulative passenger recordအဲ့ဒီမှာဥစားပေါ့တကယ်တကယ်ကသူအဲ့ဒီမှာဆိုရင်ကလေးတွေကိုသူတို့ရဲ့ဒီပညာရေးဥစားပေါ့နော်စာတစ်ခုတည်းမဟုတ်ဖ ೇನೆ က
cumulative loop to it. Do it a pepper car? Not a pepper car through it looks out moody woo, my damn harbour. Not a pepper car looks out woosa. Uber my sushi. No, sushi le pare. Now car, so that who cook that it buys our sabbible. No, a muri woopa. What? A gay chat out. No, I yaw. Obabia, Lulia, and I know my sewing, right? The smart schools of your. I'm going to go to the smart school. Bully looked at la, at tua, la, ane lusoye, unija la, sadipi, a clit ujensu, the assassin of Udesu, Sia Maria, le, look on le, Tiboma, Tibolo Namulure, a yayo, bono, Taweti name, a god who papa, a tua, a lonely jarro, Sia ma by a lua mehang jarro. Mochella like pure, so that lumu, Cleo, mabo, Lumuis, I gave ya musoye. See, I'm already a 10-year terror rabbit. No, I'm not money. ADB, CADU. A true lesson gone on be a collegiate, ADB, yeah. Lesson will be a collegiate, a C, yeah, Sadi P. I don't really look this up. Oh, I don't know. Good time, so ye. To me, I'm not a pinna is a nigger, who may so ye. Sa, a son is so de goo. I know the Mahoti, can you get look at Kajan? Oh, my young team, young, the thing I do in a letter to Gizia, if you go. No, to see us. Oh, so cumulative passing a record of since I'm a pia capia yusra, pame omati. No, I look here. A good email, let you die, may a teacher of some system, open books are a sheet. No, open book. Open books are blue ham, new layers, the cajaro. Clear, I saw go point paid we are. Dabbe may I saw car. No, saw tear. Sam, you moho. No, go to what? Reference and the neve, Ugaru Yaram, a pier, I saw them, she need am you moho. The hope of Randy. A good lady, I may, clearly go, la, boom on peak, I may, so ye, do ye some way up. Oh, sir, both at them you. Both at them you. Dabby may teach Jerusi, my lad. I don't bone them, you people address so ye. No, so that of you, clear go. Higher level thinking me. Mere posa, mere bulam you, that in does it, some worm you mohoa. Hope you know, I know, oh, Dima, that in does it, some way was about who saka, Johnny, my son, that in does it, some worm you, Nurima, I don't know that the loan at the machine. Oh, so a clay will challenge pity, no, challenge pity, some worthy. Exactly, sit me. Now, be it through, hope day. Also, pray be your. Pishin kaime. Sinna kaime. Appeal. Solution, I yen it told me. No? A dabby me lu. She be it, do a blue hammy web book on this, so ye. Let me summon when you remark, oh, simply. Let me summon away. No? A blue high lunish ye. Project do. No? Project be me. Crew what did be me. No, damn you, so ye. Obi asimi, a jini address soi, so dole mu, me gonga, tapi tamu, moho. A dunangema, a lao ti, no, posapo. O, say examu, a lao ti, milog ninety, no? Aro, posapo, o, a good tapio, tamiapo, must count you so juice so yet, to nyanang any mashiba, eh? No, open book, damsi, eh? I'm going to have a permission of the other to do a little slip to do a little.
abra de lo ho classi di due ma do dire ma di best first qui ara de mi fa di non già ma di best first no ci vuole ara de come mi dare po qui ara de capo lo ci da sono sai ma in no lo ce l'ho ce ne va con già allora quello lo show ora BC hanno di how più alla tale ok che mi ha da mia oh ho papi o a botta e o dica anche ah ho no ne c'è po no ne c'è ne c'è che fa le sulle cacciaro di objective type no objective type lo guare giù e c'è che ti c'è lui a o on ground a ne arai ma se lo mi ha di ode no on ground a ne arai ma se lo mi ha di bu ba per lui sulle cacciaro lo giù e ya po no o lo mio ne mi di ma c'è ဒီချက်ကအွန်ဂရောင်းစစ်လို့ရတယ်ဟုတ်တယ်မလားလွမြောက်နေမြအွန်ဂရောင်းစစ်လို့ရတယ်အဲ့တော့လွမြောက်နေမြမှာမဟုတ်တဲ့လူတွေအတွက်ကြတော့ဒီချက်ကအွန်လိုင်းနဲ့စစ်ရမယ်အွန်လိုင်းနဲ့စစ်တဲ့အခါကျတော့စောစောကဟိုအစေးဒီခြေเนาะဒီ objective type ကအမှတ်ပေးရတာ scoring လောက်ရတာပို့ပြီးတော့လွေးကူတယ်เนาะပြီးတော့ objective type ကအားသာချက်ကဘာလဲဆိုတဲ့အခါကျတော့နော် objective တက်ရဲ့အားသာချက်က cost ကိုကြည်ကြည်ပြန့်ပြန့်မီးနိုင်တယ်နော်ကြည်ကြည်ပြန့်ပြန့်မီးနိုင်တယ် plus SA type ကကြတော့ cost ကပို့ပြီးတော့မီးရမှာ limited ဖြစ်တယ်ဟိုတချို့တွေကဥပမာဒါတို့ကဟာဒီဥပမာပေါ့ဒါတို့ရဲ့ဒီမီးပြင်းမှာ on ground ဒါတို့ကတင်နေရတာဒါတို့မှာဆက်တန်းကြောင်းသားလည်းရှိရတာနော်ရှိရအဲ့ဒီအတွက်တအားလို့ကြတော့ကဒီဟာကိုဒီခန်းကို emphasize လုပ်ခင်ဒီဒီလာဒီခန်းစစ်မယ်လို့လို့ရတယ်နော်နောက်တစ်လားနောက်တစ်ခန်းစစ်ဒီဟာစစ်လို့လို့ရတယ်ဟိုကကြတော့နော် तू ကတနိုင်ငံလုံးအတိုင်းအတာအနေနဲ့ပေါ့နော်ဒီစီဒီမ်ကြောင်းသားတွေဖြီလို့ရအောင်စည်တန်းအောင်လို့စည်တဲ့ဒီတက္ကသိုလ်ဝန်ထမ်းတွေဝန်ထမ်းအောင်နေဆိုတဲ့အတိအမှတ်ပြုမှုအကျချရမအောင်ရှုံးမရှိပါအောင်တာအောင်ရှုံးမရှိဘူးဒီအခြေခံပညာမှာသူသိထားမဲ့ basic knowledge တွေကိုကြည်ကြည်ပြန့်ပြန့်ဟောစားဖို့သိထားဖို့လိုအပ်တယ်လို့ယူဆတဲ့အတွေ့နော်အဲ့တော့ဒီအချက်ကနှစ်ခုကျတော့ on ground နေရာတိုင်းမှာမစစ်နိုင်ဘူးအဲ့ဒီအတွေ့ online ကပေးဘသူပဲပြည်နိုင်ငံညာလှမ်းဖြည်လေရလေဟာလွမြောက်နေမြတ်လှမ်းဖြည်လေရဘယ်နေရာပဲဖြည်ဖြည်လိုင်းရှိရယ်နော်လက်ပရော့လည်းမလုပ်လေတယ်လီဖုန်းကိုဟန်ဖုန်းရှိဘူးဖြည်လို့ရတယ်မျိုးဖြစ်တဲ့တွေ့နော်အဲ့တော့ကျေတော့အဲ့ဒါကြောင့်မလို့ဥစားအဲ့လိုအခြေအကြောင်းအွန်လိုင်းနဲ့စစ်မယ်ဆိုရင်ဒီကျေတော့ဒါတို့ဒီ international market တိုင်းမှာပဲအဲ့ကျေတော့ဟုတ်စားပေါ့ SCD online ရနေဖြစ်ရတခြားဟိုတင်တဲ့ဥစ္စာတွေလည်းရှိရပေါ့နော် online ရဖြစ်ဆိုရင်အားလုံးဒီ objective ပါပဲအဲတချို့အဲ့ရနေမှနောက်ထပ်ထပ်ထပ်ပြီးတော့အစ်စ်တက်ရင်သာ तू ကဟောပေါ့ဒီဟာကမှ true form ရပေါ့နော်ဒါ true ဖြစ်လိုက်တယ်ပြီး reason ပြန်ပြီးရတာရှိတယ်ဘာကြောင့် true ယူရဆိုရင်ဘာကြောင့် true ယူပါတယ်ဆိုတဲ့ဟာမျိုးဒါကြတော့ပို့ပြီးတော့အစ်စ်မြင့်သွားပြီပေါ့နော်အစ်စ်မြင့်နဲ့မိကုန်းဖြစ်သွားပြီပေါ့နော်အဲအဲ့တော့ဒီချက်တော့လေဒီမိကုန်းတွေကိုတစ်နှစ်အခုပြီးခဲ့တဲ့နှစ်ကတော့ဟုတ်လားအခု reset တွေလည်းထွက်ပါပြီပြီးခဲ့တဲ့နှစ်တုန်းကတော့ဒီချက်တော့ဒါဥစ္စာပေါ့ပထမဆုံးအချိန်ဆိုတော့မိဥစ္စာပေါ့ဒီဘက်ကမိကုန်းထုတ်တဲ့လူတွေကလည်းဒီ online အတွက်ကပထမဆုံးအချိန်ဖြစ်ရကြောင်းသားတွေကလည်းအခုမှဥစ္စာပေါ့နော်စပြီးတော့ဒီ online လေးစဖြစ်မယ်ဆိုတဲ့အခါမျိုးကျတော့ဒီကျတော့အဲ့လို higher level အထိတိတ်ပြောမစဉ်းစားနိုင်ဘူးเนาะမစဉ်းစားနိုင်ဘူးအဲဒါဒီဒီမိကုန်းနေပဲပြန်သုံးမှာမဟုတ်ဘူးလေ now revise revise modify revise ဒီလိုမျိုးလုံးမှာဆိုတဲ့အတွက်အဲ့ပြောချင်တဲ့ကွာ objective ပြင်မယ်လို့ higher level thinking အထိမိကုန်းထုတ်တတ်တဲ့သူဆိုရင်မိလို့စစ်လို့ရပါတယ်เนาะအဲ့စသုံးကလူမျိုးဟိုစပေါ့เนาะဟိုအကြောင်းရင်းနှစ်ခုကြောင့် online ရဟိုဒီဒီကျတော့ objective ကအမှတ်ပေးရတာအမှတ်စစ်ရတာ
white knowledge ko objective test ka ma da white knowledge ko si si nai ne ai ne che chang teacher wa di objective type tu yo mi ya tin phit par le a so ya ma da le oh ya ma le khanya now so much teacher khan le now so much khanya de now so me kon le ba a ku jan lo a nu ji law ka chang le ma ya si ni ye khai de khanya ဒီအစီအစဉ်ရေခိုင်းတာကျွန်တော်တို့အရင်1998 99လောက်ခဲ့တဲ့အစီအပြာပုံစံမျိုးဖြစ်နေပြီလားခင်ဗျ။ဟိုတော့တခြားတဲ့ဆက်ဆံမှာဝန်ထမ်းတွေကလည်းဒီတိုင်းဟောပေါ့အကောလိုနီဘက်ကစီရီအမျိုးပုံစံတွေကလည်းဟောပေါ့ဒီအကောလိုနီဘက်ကလည်းဒီအပုံစံကြီးပဲလောက်တာလည်းများပြီးလို့ပြင်နေကြရတာဆိုတော့ခါကြတော့တို့အဲ့ဒါကိုအရှင်အားပေးနေတဲ့ခါကြတော့အေးဒီအစီအပြာပုံစံမျိုးဖြစ်နေပြီလား။အဲ့ဒါကြတော့ဟော
ပုံစံမျိုးသွားနေဖြစ်တဲ့အတွက်အဲ့ဒါ NUG ကဒီလိုလေးရမယ်လို့ချဖို့တိုင်းကတော့ KI committee လို့အဲ့ဒီအရာရဲ့သဘောပဲမြို့နယ်ဘုတ်အဖွဲ့လို့အပပဆိုတော့ဒီတနေ့ရရပြီမယ်နောက်တနေ့မှရရချင်မှရရမှာလေအဲ့ဒါက NUG ကတူတူလိုအောင်မယ်လို့တပ်ပတ်ထားတော့မဟုတ်ဘူးသားလေတစ်ချက်သိတယ်လားဟုတ်ကဲ့ပါလားဘယ်လိုမှဒီကိစ္စတော့ရင်းနေကြရတယ်မဟုတ်ဘူးအဲ့ဒါတော့တလူကလေမြို့နယ်ဘုတ်တီခရိုင်ကော်မတီနဲ့အဲ့ဒါဆိုင်မယ်လို့တစ်ချက်ချင်းတယ်အဲ့လိုမျိုးဆိုလေတာရဲ့တိချက်ပြောမယ်လေဒါတို့ကဒါတို့ရဲ့အခက်ခဲတွေကိုအဲ့ဒီကိုယ့်ရဲ့ကော်မတီအစည်းအဝေးတွေမှာတင်ပြဖို့ဟုတ်ကဲ့ပါဗျာအဲ့လိုအကြံပေးဆွေးနွေးပြတာကျေးဇူးပါဗျာနော်ဟုတ်ပါပြီ Hello ဒီစရာဒါနည်းနည်းဆွေးနွေးချင်တာဒီလိုရတယ် Hello ကျွန်တော်ဒီကတချာဘူးဘယ်ဦးမယ်ကိုလေဟယ်လိုဒီကျချားတော်ဒီကဟယ်လိုဟယ်လိုဒီကျချားတော်ဒီကဟယ်လိုအဲဒီမှာလူဒီကျောင်းလေးမှာဆိုရင်တော့ဒီ emotional ကလေးတွေရဲ့ဒီ emotional ပြဿနာတွေပြီးရင်ဒီသူရဲ့ဒီ trauma ပြဿနာတွေဖြေရှင်းဖို့တော့ပေါ့နော်ဒီအကြောင်းတွေမှာဆိုလို့ရှိရင် guidance and counseling center တွေကျေကျေလေးနဲ့ထားလာတာတွေ့ရပေါ့နော်ဒီပစ္စားနိုင်ငံတွေမှာဆိုဥပမာအနည်းဆုံးဆိုရင်တော့ time မှာလည်းဒီဟာကိုကျေကျေလေးနဲ့လောက်လာကြပေါ့နော်ဒီကလေးပြီးတော့ကလေးလေးတွေပေါ့နော်သူတို့ရဲ့ section ကဆက်တယ်သူတို့ရဲ့ပညာရေးပညာရေးမှာရောသူတို့ရဲ့လူမှုရေးမှာရောသူတို့ဒီကြောင့်ခံစားနေရတဲ့ခိုင်တွေနဲ့သူတို့တွေကို educational guidance တွေပေးနိုင်ဖို့ career guidance တွေပေးနိုင်ဖို့ပေါ့နော်။ဆိုတော့ကျောင်းတွေကဒီ dance session မှာရခံပြီးတော့ပေါ့နော် department အနေနဲ့ခံပြီးတော့လုပ်နေကြပါပေါ့နော်။ဆိုတော့ဒီ share အမြင်မှာရောသားရုံးနိုင်ငံကအဲ့ဒါတွေအကုန်လုံးပြကြကြံခဲ့ပြီလို့ထင်တာပေါ့နော်။ဆိုတော့ရေရှည်မှာရောအဲ့လိုမျိုးဟိုကောင်းတဲ့ကလေးလေးတွေအတွက်ဒီ guidance and counseling တွေပေးနိုင်မယ် session မှာရဟိုပညာရေးဌာနကနေမွေးဖုတ်ပေးနိုင်မယ်လို့ဒီခင်မိတာပေါ့နော်ဒီတစ်ချက်ဆင်းရဲပြပါအောင်ခင်ဗျာလူရဲသားလေးအများကြီးလိုပါတယ်နော်ဒူးရီကဒီချိုးနိုင်ငံမှာကျတော့တာရဘာသာတရားရဲ့စုံမကြောင်းတိတ်မတိတာအောင်ပေါ့နော်တိတ်ဟိုပါပေါ့နော်မတိတာပဲမြေတခြားနိုင်ငံတွေမှာဆိုရင်ဟာစသော်လိုမျိုးဟိုတာပြောသလိုပဲ guidance and counseling sector ဆိုတာအဲ့တက္ကသိုလ်တိုင်းစတိတ်ဒေါင်းနိုင်မှာရှိပါတယ်ဒိုးတွေကြတော့အဲ့ဒါကိုဘယ်သူပဲလုပ်ရလဲဆိုတော့ចောင်းဆက်ဆက်မှာဟို academic ဒီမှာကြတော့သူများចောင်းနေမှာတာရဲ့ဟို academic teacher เนาะ academic teacher subject teacher ပေါ့ subject teacher နောက်တစ်ခါဟိုဇာဂီတဆိုလဲဂီတဟာဟိုကာယဆိုလဲကာယတော်တော်တည်တဲ့ရှိဒိုးတွေစီမှာကြတော့ဟိုဘယ်လိုခေါ်မလဲ
ပုံစံမကျဘူးเนาะပုံစံမကျဘူးအကုန်လုံးကပဲဟိုကာယဆရာလည်းစာသင်ရတယ်ဂီတဆရာလည်းစာသင်ရတယ်ဆရာရဟုဘယ်လိုခေါ်မလဲဟိုပြောရရင်တော့ဟိုဆရာရလည်းဒီလိုနိုင်ငံကဖွံ့ဖြိုးတိုးတက်မှုမမြအောင်ပေါ့မမြအောင်ပဲပြောတော့မြရတဲ့အခါမမြတဲ့အခါကျတော့ကိုမျိုးနဲ့နေမှာပဲနေချင်ကြတဲ့အခါကျတော့အဲ့ပြဿနာကြီးပေါ့နော်။ဟိုတချို့သားတို့ပြည်နယ်ကျောင်းတွေပိုင်းမှာဆိုဆရာမဘယ်လိုရောက်ရှိလို့လဲ။ဟုတ်တယ်မလား။ MS တည်းကြီးအဆင်မပြေတော့မသွားလို့ကြတော့နော်။အဲ့လိုမြို့ကြီးတွေမှာပဲလူတွေကထပ်နေကြတာမျိုးတွေလေ။အမေရိကန်ကတော့အဲ့ဒီကျောင်းတွေမှာတက္ကသိုလ်တွေမှာ guidance and counseling ဌာနဆိုတော့ရှိလို့ရှိရပါတယ်။အဲ့ဒီမှာဆိုတော့သားပြောသလိုပဲကလေးတွေရဲ့ဆိုတော့emotionality ပေါ့နော် tension မြင်နာတွေကိုအဲ့လိုမျိုးဆရာတွေကနေပြီး supporting ပေးရမှာပေါ့နော် trauma တွေကို supporting ပေးရမှာတော့အဲဒါပေမဲ့ဒုစီမှာတော့အဲ့လိုမရှိဘူးအဲ့တော့ teacher တို့တွေကလည်း teacher တို့ပညာရေးတက်သူကအဲ့ guidance and counseling ပေါ့နော်ဟို master ဘီးမှာထည့်တင်ပါတယ် teacher အဲရှေးလာတွေက AIO 3 3လာတတိမာဝါလမ်းဒီပါအောင်နော်အဲ့တော့ teacher အဲ့ guidance and counseling နဲ့ပတ်သက်လို့ teacher ဆွေးနွေးပေးခဲ့ပါတယ်နော် AI ကို3တို့ teacher ထင်တယ်နော်ဟို teacher တော့မမှတ်မိတော့4တော့မဖြစ်နိုင်4က test submission and statistic ပိုင်းကြီးဆို3မှာဖြစ်မယ်ဖြစ်မယ်လို့ထင်တယ်နော်အဲ့တော့ B ဒီမှာလည်း teacher တို့ကသင်ပါတယ်ဘာဖြစ်လို့လဲဆိုတော့ guide ဥစားပေါ့ guidance and counseling counselor တယောက်ဥစားတည်တဲ့ဒုနိုင်ငံကြီးမှာသူ့ရဲ့ဥစားပေါ့နော် post ကိုမထားပေးနိုင်တော့ဒီဆရာဆရာမအကယ်မီတင်မဲ့ဆရာဆရာမတယောက်ကပဲကလေးတွေရဲ့ support ကလေးတွေကိုကောင်းကောင်းအကြံပေးလမ်းညွှန်ဆွေးနွေးနိုင်အောင်လို့ဒီဆရာတို့ BD course မှာလည်း guidance and counseling ဆိုပြီးတော့အဲ့ဒီသင်ခန်းစာကိုထည့်ထားတယ်နော်နောက်တစ်ခါ master မှာလည်းနော် MD မှာလည်းအစကိုင်းကိုရန်ကုန်ကိုဟိုယူဒီအနာရတ်ချက်တိချမသိပါအောင်ကွတိချမလေးလာနေတာလည်းပေါ့နော်အဲသူတို့လည်းမာစတာတော့ပြီးရတယ်ဒါပေမဲ့ guidance and counseling ပြီးလာမယ်ပြီးလာတိချမသိဘူးပြောတာနော်ဟို ETM တော့ပြီးတယ်တော့တိချတို့အပညာရေးစိတ်ပညာဌာနကပဲအဲ ETM ဟို master မှာ ETM ရဲ့နောက်စကိုင်းမှာဆို sociology ရဲ့ guidance and counseling ရဲ့အဲအဲ့လိုပြီးရင်ပြီးတော့ပြီးရအခါမျိုးကြတော့နော်ဟိုဒုနိုင်ငံရဲ့အရေးအရေးနဲ့ပြဿနာပါလေဆိုတဲ့အခါကျတော့ဥပမာဥစားပေါ့ဘုသူတို့ကမာစတာပြီးသွားပြီကွယ် guidance and counseling နဲ့ပြီးသွားတယ်ပြီးသွားပြီမလို့လေဒီတက္ကသိုလ်မှာကဥပမာ guidance and counseling မလို့ဘူးဟာဘယ်ဆရာမလို့လေဆိုရင်သူတို့ကအဲ့ညာဝင်လျှောက်ပြန်တော့ဟိုအနာတခြားစီတခြားပေါ့ပြောချင်တဲ့ဘောအဲ့လိုတွေဖြစ်ဖြစ်နေကြတယ်နော်အမေကဒီ guidance and counseling နဲ့ပြီးရဆိုရင်သူနဲ့သက်ဆိုင်တဲ့ free area မှာသူကဝင်ပြီးတော့တာဝန်ထမ်းဆောင်လို့လေဒါပေမဲ့အဲ့လိုသီးသန့်မရှိဘူးဒါပေမဲ့အခုနောက်ပိုင်းမှာတော့2010နောက်ပိုင်းမှာရန်ကုန်မှာအဲ့ counseling center တွေနော် center တွေဟို private ပေါ်တာရယ်ဒီဟိုစ government မဟုတ်ဘူးနော် private center တွေရန်ကုန်မှာရှိလာပြီပေါ့เนาะရှိလာပြီတချို့အခမဲ့ကောင်ဆယ်လင်းလုပ်တယ်ဟိုအထူးသဖြင့် AIDS တို့เนาะအဲ့ဂျိုခတဲ့အတွက်ပေါ့เนาะအထူးသဖြင့်ကတော့အဲ့လိုမျိုးလေးတော့ပညာရေးအတွက်ပုံသေးเนาะဟို public ဟို the head အတွက်ပဲပေါ့เนาะလုပ်ရှိလာပြီပေါ့အမှန်တော့ဟုတ်တယ်တချို့တွေကတော့ထုတ်ပေးပါတယ်เนาะဟို GC guidance and counseling နဲ့ master ဘွဲ့ရတဲ့ CSMI အများကြီးမွေးထုတ်ထားပါတယ်နောက်တစ်ခါသူတို့ BD course တွေမှာလည်း guidance and counseling ကိုအခန်းတစ်ခုတစ်ခုတော့တစ်ခုတော့မကပါဘူးเนาะအဲ့လိုမျိုးထည့်ပြီးတော့သင်ကြားပေးပါတယ်ဒါအဲ့တော့ဘာဖြစ်လို့ master မတက်နိုင်တော့ဆက်ဆက်မလုပ်မဲ့တွေဒီကျောင်းသားတွေကိုဘယ်လို guidance လုပ်လို့ရတယ်ဘယ်လို counseling လုပ်ရမလဲဆိုတဲ့အခြေခံသဘောတရားလေးတော့နားလည်ပြီးပါသွားအောင်လို့ပေါ့နော်အဲ့လိုလုပ်ပြီးပါတယ်တာရင်ရှိရင်ပူကောင်းပါလေအခုလေဆိုတော့ဒီဆိုတော့ဒီချက်ပြောခဲ့သလိုပဲ adolescent နေမှာเนาะသူတို့မှာ crisis တီ challenge တီဒါအများကြီးကြုံတွေ့ရတာဖြစ်တဲ့တွေ့အဲ့ဒါတွေကိုသူတို့ကိုထိုင်တော့ overcome လုပ်ဖို့ပေါ့နော် overcome လုပ်နိုင်ဖို့အတွက်ဆိုရင်သူတို့ကိုနားလည်ပြီးတော့
ကောင်းကောင်း supporting လုပ်ပေးနိုင်ဖို့လိုပါတယ်เนาะအဲ့တော့အခုခေတ်ဆရာကြီးကဟိုဆရာတိုင်းကိုပြောတာတော့မဟုတ်ဘူးเนาะအခုအထူးသဖြင့်ဒီစခလက်အောင်မလုပ်နေဆရာဆရာမတွေဆိုသူတို့ကဒီငွေတစ်ခုနောက်ကိုပဲလိုက်နေကြတဲ့အခါမျိုးကြတော့ကျူရှင်းကျူရှင်းကျူရှင်းပေါ့เนาะအဲ့လိုမျိုးဖြစ်တဲ့ခါကျသူကလေးတွေကိုအဲ့ဒါကြီးလည်းစိတ်ဝင်စားကျမ်းမနေပြောပြတော့ဒီကျဟိုလက်ရှိတွေ့နေမြင်နေရတာเนาะအဲ့တော့ဟိုအဲ့လိုမျိုးကြီးဖြစ်နေတဲ့ခါကျတော့เนาะလိုပါလေကျွန်တော်ကြောင်းနေပါเนาะအဲ့ဒီဌာနကြီးဟိုတည်တံ့ဖွင့်ထားပြီးတော့ဟိုကလေးတွေကိုကောင်ဆယ်လင်းလုပ်ပေးရပါဟုတ်ကျေးဇူးများတိရှေတားလို့လေဟိုပါเนาะဒီငါနဲ့လေးနှစ်ပေါ့ခုတော့လေးနှစ်ပေါ့เนาะအလေးနှစ်ဒီတားတော့ပြင်နေပါတော့လေးနှစ်လားငါနှစ်လားပြီးလို့เนาะ qualifying ဖြစ်ရင်အ master set တဲ့မဆိုရင်ကိုကအဲ့ဒီ pure study ကိုစိတ်ဝင်စားရဲဆိုရင်အဲ့ဒီရနေပြီးတော့ကိုက master ဘွဲယူပြီးတော့ဆိုတော့လိုမျိုးပေါ့เนาะလေဒီနဲ့ပတ်သက်တဲ့အဲ emotional trauma တွေကိုအဲ counseling တည်တည်ချာချာနှိမ့်လဲမဲ့ပေါ့နော် counseling တည်တည်ချာချာလုပ်ပေးလို့ရပါတယ်ဟုတ်တယ်ဆရာဟုတ်အဆင်ရောအဲ master ကိုတော့အဲ guidance and counseling major နဲ့တော့ယူလို့ရပါတော့ကျွန်တော်ရပါတယ်ဒါလေးပြီးပါတယ်ဆရာတို့စကိုင်းရလည်းပြီးတယ်ရန်ကုန်ကလည်းပြီးပါတယ်ရန်ကုန်မှာလည်းအဲအခွေဥစားပေါ့နော် guidance counseling ပြီးရတက်ဆက်မေရှင်းမှတ်ပြီးရန်ကုန်ကတော့နှစ်ခုပဲပြီးရပေါ့နော်စကိုင်းမှာတော့ sociology guidance counseling ရတက်ဆက်မေရှင်းမှတ်ဆိုသုံးခုပြီးပါတယ်ဟုတ်ဟုတ်ကဲ့ဒီစဟုတ်ဟိုဒီချက်သင်လာတော့အဲစကိုင်းရင်းနှောင်းပေါ့နော်စကိုင်းဖွံ့ဖြိုးရေးသိပ္ပံကစကိုင်းရွက်သိကြီးကတက်ဆက်မေရှင်းမှတ်မပြီးရလားမသိဘူးသူတို့ရဲ့ဟောလေ resource ပေါ့မူတည်ပြီးတော့အဲ့တခါဘုရားတိချာမသိပါဘူးเนาะ GC ပေးမပေးဘူးတိချာမသိတယ်တိချာမသိဘဲနဲ့ပြောတာမျိုးဖြစ်ပါသလိုဟုတ်တယ်မသိဘူးစကိုင်းနဲ့ရံကတော့ပေးတယ်ဟုတ်ရတယ်ကြောက်ပေါ့ဒီလိုမျိုးရေးတယ်မှန်ရခင်ဗျာကျဲအဲ့ဆိုဘသူစွန့်နေမယ်ရှိသေးလား